ကွာမှာဒီအဖြစ်အပျက်ကအော်ဆရာကောင်းလာတဲ့တကယ်ကိုသူအဖြစ်အဆင်တခုပါပဲဒီနေ့ကျွန်တော်ရန်ကုန်ကနေသုံးခွားမြို့ကိုအသွားတတိကွင်းဆိုရဲဂျီဟာအဝင်လမ်းခွက်လက်တခုမှာလူကြီးတယောက်ကကားကိုလမ်းတားနေတာညက်ဂျီညက်ဂျီရက်ပြလိုက်တယ်အချိန်ကတော့မွန်တဲ17နိုင်သုံးခွားမှာတွေ့ရမဲ့ရေလုံငန်းရှင်နဲ့ချင်းထားတာတော့ညက်နေ6နိုင်တိတိမယက်ပြပြန်လဲကားနေဟာတိုက်ပြီးတော့မှာ ပပတိလိုလဲဆိုတော့လူကြီးကလမ်းလဲကောင်ကပိတ်ရက်ပြောမှလက်က ਾਇ ရခြေက ਾਇ ရနဲ့တားနေလိုပါပဲကားဘရိတ်ကိုတိကနေရက်ပြောမှတကားဖွင့်လို့ဒေါသနဲ့လမ်းချလိုက်တော့အသက်80လောက်ရှိပြီဖြစ်တဲ့လူကြီးကြောက်သူ့ရဲ့ခန္ဓာကိုယ်ပေါ်မှာပေါက်ပြဲဖွားလန်းခြင်းတိုက်ပေါ်အဖြူကြီးကရုပ်ဘက်ကဟပြဲဟပြဲအောင်မလက်ဝါးတတားလို့ရှိတဲ့အစ္စမက်အကွက်ကြီးနဲ့မျက်နှာကတော့လေးတောင်စပင်းရှိတွေကကုတ်ပေါ်ဝဲချပြောမှ ကျိုးလေလောက်မှပြက်ကျဲနေတာမောက်စိတ်မွေးဖြူဖြူနှာခမ်းမွေးဖြူဖြူတွေကလည်းမျက်နာပေါ်မှာတင်းကျက်နေရပဲကြိပါးဆက်ထဲမှာလဲကုန်းဝါနေတာပလောက်ပလောင်နဲ့ကုန်းတွေတွေကရေဘက်ပေါ်စီးကျပြီးပြက်ကျဲနေရပဲလွယ်ไอအညူဖောက်ဖောက်ကြီးကိုဘဲဖက်ပကုံးပေါ်မှာလွယ်ပြီးတော့မှအစိုးရလဲအဖြူွက်အယောင်မပေါ်မြစ်ထီထီနဲ့တူကကာနာကိုရီကျဲကျဲပြုံးဖြဖြင်းနဲ့ကက်လာနေတာ သူကကစိုးွားရဲအနှက်တဲ့တွေကလည်းဟောင်းနေရပဲအယုမရလာကူကျွန်တော်ဇနီးကကျွန်တော်ကိုအဲ့လိုခက်တူတူလေးပြောလိုက်တယ်ကျွန်တော်ကတဒေါဆာနဲ့တူပါတယ်ကွာအရေးထဲမှာကားတိုက်ရင်တည်အောင်မေဘာကိစ္စလဲဖိုးကြီးဟိုဟိုလေးမောင်ရင်တို့ကားနဲ့သုံးခွားမျိုးတွေအကျုံလိုက်ကျလို့ဟာကြည်စဲပါဗျာလူပုံကနန်းဟောင်းစုတ်ပြဲညစ်ပတ်လို့ ตุ้ลูหลูว่าจกกาเน่จ่องไล่จินโลเต้ก้ากะอะละกากามามะห่อเปปาเจโรหลีอปูจีกะเตยะเตยะมะเปียวบ่ะฌาโยเจ้วออรอขมียวติมะตว้านายแลนซีมิชิยปี้เข็มเฌาะจนอากไอหลูเปียวบ่อมาเตยาดันเตยั่วโกท่อเปียวตุ่เปียไลเต้ก้ากะรองะมาเลปาบาระกวเมงกะอองซาเนไล่จินดาบ่ะ เปลี่ยนแปลงอยากจะหลุบาไม่ติดไหนหม่องเป๊ะๆๆจนเอากาดะกาโกซอกไปเดียวมาสัตว์โกนูไลยออโปจีกะบยากะยาอนาตูลาไปกาดะกาโกไกเนเนี่ยปะสันปี้จิปี้วะซีกวาบะลောက်เป้ผิ่บๆเปียวบาดิเกอี้จีหลุบาไอ้หลุเปียวบาเดจีซันบยาลุจีรอณปยามะตันซอกเป็ดตะลุ 8ဂျိုကာကိုကာခပေးပြီးတော့မစင်းမလောက်ပဲဖြစ်ဖြစ်တဲ့ဒါနေဘယ်အမြင်ကက်လွန်းလို့စကားပြတ်သွားစီချင်တာနေပဲအဲဆိုရင်1000ပေးနိုင်မလားဟမ်1000ຫນမိုင်းလောက်ရှိတဲ့ခီကြီးကို1000ပေးနိုင်တဲ့မပေးနိုင်နေနေနေပါဘူးအိုင်တော့မာသူ့လွန်အေးစုတ်ကြီးထဲကလက်နိုင်ထောက်လိုက်တော့တေးရေပတ်စံအိမ်ဟောင်းတက်လောက်ထွက်လာတယ် အဲ့ဒါကိုဖွင့်လိုက်ပြီးတော့မှချက်ချင်းပဲတချောင်းတည်းနှစ်ရွက်ကိုတော့ထုတ်ပေးလိုက်တယ်။ရှော့တကဖွင့်ငါလိုက်မယ်။ကျွန်တော်အံ့ဩသွားတာဗျ။ငါပြစီတစီမရှိနိုင်ဘူးလို့ထင်ထားတယ်။အယူလိုလိုတဒောင်းဆားလိုလိုလူကြီးကကော့နဲ့ဆက်ကူနဲ့သိနေတယ်။တချောင်းတည်းနှစ်ရွက်လမ်းပြီးနေတာမရတော့။ကျွန်တော်လင်မယားနှစ်ယောက်စလုံးကမျက်လုံးပြူးကျဲသွားကြရော။ဒီမှာဖွေးကြီးဘာလဲကွာ။နဲလို့လား။ နေလို့ပြောတော့မဟုတ်ခမားလို့နန်းဟောက်စုပ်ပြတ်တဲ့နေလို့နည်းဒီပါเจโร่နဲ့မတန်လို့ပဲဖဲဖဲဖဲကျွန်တော်ကဆက်ကိုလီပါမြှင့်တင်လိုက်တော့အဖိုးကြီးကနှောက်တက်လဲစုံရင်းနေမင်းကကွာကားစုပ်ကားပြက်ကြီးပါစီလဲတုံးခေါောက်ဒီနေ့ရောက်မှာမဟုတ်ထွီကျွန်တော်ကဒေါ်ပေါပွားနဲ့တတွေးတစ်ချက်ထွေးလိုက်ပြီးတော့ကားကိုဆောက်ပြီးတော့ထွက်လိုက်တာအဖိုးကြီးကနှောက်ကနေ ကျွန်တော်ကစောက်ကြီးအောက်ကြီးနဲ့ထွက်သွားပြုံကြည့်ပြီးတော့တဟားဟားနဲ့လောက်ပေါရီဝေါ်နေတာဂျာ ਨੇ ကာအောင်ကြည့်မှန်နေကနေမတိမတလမ်းကြီးလိုက်တော့သူဘယ်နောက်ကာတစည်းကိုတာနေပြန်ရောသူ့လိုညစ်ပတ်ဆုပ်ပက်တက်နေတဲ့တံတောင်းစာယူကိုဘယ်ကာသမားကတင်ပါလဲနော်ဒီလိုနဲ့သတိကွင်းကနေသုံးခွားမြွေဝန်ခံနေလဲကြာရောကျောင်းရပါကြရူကာရုတ်တရက်ထိုးရက်သွားပါလိမ့်ရော လီဘာဝင်အမျိုးမျိုးစမ်းနေကားလုံးဝမလှုပ်ဘူးဒါနဲ့ဆက်ကောင်းကိုဖွင့်ကြည့်တယ်စီးပြောက်မီးပြောက်တွေကိုလည်းကြည့်တယ်ဂီယာညက်မညက်လည်းကြည့်တယ်အားလုံးကတော့ကောင်းရည်သားနဲ့ကားကဆက်ကိုလုံးဝနှိုးလို့မရတာအချိန်တော်တော်လေးကြာသွားတယ်ဒါနဲ့ခလန်လန်တက်စီဆိုင်နားဘက်ကကားဝက်ရှော့ကိုသွားပြောမှဆက်ပြင်စရာကိုခေါ်ပြောပြီးကြည့်ခိုင်းတယ်တို့ကလည်းကားဆက်ကောင်းရောကလတ်ရောဂီယာရော ซีมียีซ่าดาเรียวซิสซีเดอาลอก้าวมาเรซิยก้าวเนตาပြောတာဆက်ကနှိုးလို့မရအောင်ဗျအဲ့ရတော့ကျွန်တော်ကလည်းမလုပ်တတ်တော့ဗျဒါနဲ့လောက်အခရှင်းပြပြီးတော့မှစိတ်ညင်းနေနီးတဲ့လက်ဖက်ရည်ဆိုင်မှာထိုင်ပြီးတော့လက်ကင်ဖုန်းနဲ့3ខတ်တစ်သိအူညွှရွှေစီကိုလန်ပြိုးနေထုံးมาပဲလက်ကူဇာကတသိရတပုတ်ပုတ်တမ်းမီလို့ကျွန်တော်ရဲ့ຫນີ້ကိုထိုးရက်လာပဲလी喲 ကတော့တာတာနာနာအသက်30လောက်ရှိတဲ့မိမတစ်ယောက်ကဆင်လာပြောမှာကားဆက်ခက်ကိုတူဒရိုင်ဘာနဲ့တူစစ်စီးတယ်ပြီးောမှာဆက်တီနိုးကြည့်တယ်နောက်ခန်းကခက်ခက်ဝွားဝရွှေအပြည့်နဲ့မိမကြည်ရေပြီးောချားတိတ်တယောက်ရေဆင်လာပြောမှာမိကြပြန်နေဒီမှာတာတာနာနာခိပညာတက်တဲ့ပုံစံနဲ့အမျိုးသမီးကကျွန်တော်ကိုမြင်သွားပြောမှာမိပါတယ်ဒီနာမှာကားဝက်ရွှတ်များမရှိဘလားဗျ။အော်ရှိပါတယ်။ ໂຮດສີໃສຍ້າມແບນາມາပါກ້າບໍ່ຮູ້ຜິດລະເລ້ມົ້າຫຼາດອງອະກອງແພ່ຊິດີນ້າຍ່ອຍມົ້າບໍ່ມຍາດໍລະပါແ ભ ເດີ້ມາຈົນອະບາຍແຫຼະບໍ່ໝໍກ້າຊ້າຖွက်ດອງກ້ານົ້າຈິໝັນນິມາ見လိုက်ရတဲ့ເມຍກ ুই ໂທດິດຍາລະເມຍလိုက်ມີເດອ മ്മ ຈີ່ວຍກ້າກໍອຍູ້ລູລູຕດອງຊາລູລູພູຈີດຽວຕາໄລທີເດບໍ່ຮູ້ຫຼາຈົນອຍເມຍກຸນຈໍມຫຼຸອະມຍຸດທະມີຈີເມັດລົງເຈ້ຍຊ້ວມມາໂຕຍະໄດຣເວີກູ ဝါရှာရှိရဲ့နေရာကိုလွတ်လိုက်ရရကနိကျမရဲ့နာမည်ကအေးမြတီတာလို့ခေါ်ပါရရှင်းပဇွန်တာမှနေတာပါဟုတ်ကဲ့ကျွန်တော်ရဲ့နာမည်ကတော့ကိုကောင်းမြတ်စီသူပါဒါကျွန်တော်ရဲ့ဇနီးမိထားဂျီပါမားဟုတ်ကဲ့ရှင်းကိုကောင်းမြတ်စီသူမိတယ်လို့ပါဘယ်တတိကွင်းရွာရောက်မှာတိုက်ပုန်ရင်ွယ်ပစိုးဖင်ပေါက်လွယ်အိတ်ဆုပ်ကြီးလွယ်ထားတဲ့နှခမ်းမွေးဖွားဖွားသပင်းရှေး varphi လင်းကျင်းနေအဖိုးကြီးอ่ะကျမကာနေအကြုံလိုက်ခြင်းလို့တဲ့ မရပြောမယ်ဆိုရင်တော့လူโซမန်လူကောင်းမလည်းမသိလူကလည်းနှံ့စော်နေတော့ကျမတို့ကတော့မတင်ဘူးပေါ့အိုင်လည်းတောင်းတတော့ကာခပေးပါမဲဆိုပြောမှဆန်းတော့ဆန်နေကိုကောင်းမျက်စီသူရဲ့လူနဲ့မတက်အောင်ပါပဲတစ်ထောင်တက်တစ်ချက်ကြီးကိုလေဆွဲထုတ်ပြောမှဈေးတာပြောပါတော့လီယောကျမတို့ကတခိုးတို့မြအမှုကျင်းတမဖြစ်မယ်ဆိုရင်တော့ကိုချိုးနေကြီးဆိုပြောမှကောက်ဒရဂျန်မောင်းထွက်လာခဲ့တာ အိုင်နော်မတော်ဘာပြောလိုက်သေးလဲမိုင်အဲအဲအနည်းနည်းရောက်ကြကြီးတံမဲဆောင်းရွက်ပြောမှအိုးပြက်လိုက်သေးကာစုတ်ကြီးစီပြောမှကြီးကြီးကြောက်အောင်ပေါ်တဲ့အခွားကာအပြက်နေပြီကျွန်တော်ကလည်းအဲ့လူကြီးနမိတ်မရှိတမှာမရှိစကားပြောလိုက်လို့အမလိုအဖြစ်မျိုးကြုံရတာပဲဟမ်ဘယ်လိုဘယ်လိုဒါနဲ့လန်ခီကြီးမာအဲ့အဖိုးကြီး ਨੇ တွေးကြရတဲ့ပုံအเจ้าဆောင်ကနည်းကာစုတ်ကြီးကာပြက်ကြီးပါကွာလို့ အပျောခံရကဒူးတူးစစန်းဒီညအောင်မှာကားလာပြနေတဲ့အကြောင်းနဲ့စက်ပြင်ဆရာကြီးကားကြည့်ပြီးပြင်မယ်လေကားကဆက်လို့လို့မရတဲ့အကြောင်းပြောပြလိုက်တော့လေကရူဆာပိုင်ရှင်ဒေါ်အီမြတီတာနဲ့သူရဲ့အယ်เ vartheta ပအော်ဝင်ကြတယ်မကြာခင်မှာကားဝက်ရှော့ကစက်ပြင်ဆရာကြီးရောက်လာပြီးတော့မှလေကရူဆာကားကိုအမျိုးမျိုးဖွင့်လိုက်ချုပ်ပြီးတော့မှစစ်စီးတယ်ကားမှာဘာထူးရင်ချက်မှမရှိဘူးဗျအလွန်ကောင်းပါတယ်ဒါနဲ့ကားကိုဆက်လို့ကြည့်တယ် တော်ကိုဖွင့်စတတာကိုနှင်းလီပါအောင်နှင်းပင်မဲ့လဲကားစီရချောင်းဟတ်တန်တော့မကြရအောင်နောက်ဆုံးစစ်ပြင်းစရာတွေကိုလှော်အားခပ်ပြီးပြောမှကျုပ်တို့ကားအဖို့တန်ဆက်မောင်းမရတဲ့အဖွင့်နှဖွင့်ရတော့ဒီလက်ဖက်ရည်ဆိုင်မှာပဲထိုင်ပြောမှဟန်ဖုန်းတကိုင်ကိုင်နဲ့ပတ်သက်ရပတ်သက်ကြောင်းတွေကိုဖုန်းဆက်အောင်ကြပါလေ။အဲ့အချိန်မှာရန်ကုန်တက်လျသုံးခွခရီးရန်မျိုးကိုသွားနေတဲ့လိုက်ကကိုပိုက်ကားတွေကိုစင်စစ်မျက်ပြက်ကနေဂျူ जा ဂျူ जा တွေ့လိုက်ရတယ် ဒီလိုနဲ့ပဲအချိန်တိုင်းအတင်ကြသွားခက်ကြတယ်အချိန်တန်တိုင်းခွဲနှစ်နိုင်တော့ကြာပါလေရောကာမတ်တိုက်တစ်ခုကနေအဖိုးကြီးကြောက်ကျွန်တော်တို့ရှိနေဒီလက်ဖက်ရည်ဆိုင်လေးကိုတတန်မမတ်ကြီးဝင်လာပြောမှထိုင်ခုံတစ်ခုမှဝင်ထိုင်ရင်းနေနဲ့မိုက်လို့ဝမ်းဟီးအလိုလီဘယ်သူများလဲလို့ကြည့်လိုက်တော့လက်ပါလေကျွန်တော်တို့နဲ့ဂျုံနဲ့လူတိုင်ပုံရင်ခွဲအစ်မခွဲကြီးနဲ့အဖိုးကြီးနမိတ်မရှိနမမရှိပါလားဗျာ ဟိုင်းစပွဲထိုးတွေမိုက်လို့တခွက်ဆိုတာမကြောက်လာနားပင်းနေရလာစပွဲထိုးកောင်လေးတွေကအယူသီတောင်းစာကြီးមុំមុំយူးយူးဝင်လာပြီးမစားဘူးမတတ်ဘူးတော့မှာလို့ជីကျယ်လေလုံးထွားနေတယ်လို့မှတ်ပြောမှမိုက်လို့မရှိဘူးဗျဘာရှိလဲတူရှိရမယ်ပေးပြကြော်ရမယ်စပွဲထိုးកောင်လေးရဲ့အပြောကြောင်လို့တခြားစပွဲထိုးកောင်လေးတွေရော ແລະພະຫີຕົກນິຈາແລ້ວໂຕໂຕຈົກປາຫວາຍບໍ່ມາອໍຍີ້ຈາບາເລຍຍໍໄຫມລູບໍ່ຢາຍເນາະໂອເວີເດປິປິຕະຂ່ອຍລະຢູ່ລະໄປຊແນ່ເນາະຊແອີ້ມາສະປວຍທູກອງລີ້ກະໂອເວີເດໂພຍໍປາລູລະບາຈີຍະບໍ່ລောက်ຫມົດລະງ້າລູຍະເຫຼົ່າປາມະຍ້າຫມອງດາລີ້ຍ້າດາລີ້ຍ້າດາລີ້ຍ້າຍໍໄຕແຕ່ອ້ວຍຢູ່ຕົວອິຢູ່ລໍໂອພູຈີກະປະຊັກກະອ້າຍດິລໍອໍປ ્યો ລາຍໃຫ້ນິ လို့အိတ်အစုတ်ကြီးထဲကလှစ်လိုက်ပြီးစပွဲအပေါ်ကိုငွေစက္ကူတချို့တင်လိုက်တယ်။အဲဒီအချိန်မှာလူတွေဟင်းခနဲဟာခနဲဖြစ်သွားတာပေါ့။စပွဲထိုးកောင်းလေအရိုးလက်ဖက်ရည်တောက်နေတဲ့အပြီးနားလူတွေအရိုးကျွန်တော့်အောက်စုတွေအရိုးမြင်လိုက်တာတွေကစပွဲခုံပေါ်မှာ90တင်း၊100တင်း၊200တင်း၊500တင်းနဲ့1000တင်းတွေငွေစက္ကူအများအများအလုံးအလူနေမလန့်အောင်မေးငွေတွေပုံပြနေတဲ့အ ዩ လိုလူကြီးကိုကြည့်ပြီးတော့မှအံ့ဩနေကြတာ။ တရတန်ကြ年年ီးအရွက်ကိ妈妈ုယူသွ周周ာ hey, း။မ yeah? င်းမလှကြတာကွာ။ငါခยีသွားစရာရှိနေလို့။ချိတဲမှပဲကြားလိုက်တာကွာ။ဒီမှာပဲစပွဲထူကောင်လေးရောကောင်တာကပိုင်ရှင်မင်းမာရောအဖိုးကြီးကိုပမာမခတ်မလှုပ်ရဲတော့ပဲနဲ့။ဩဘတင်းတစ်ခွန့်အမြင်ဖြိုးပြီးမှရူရူတူတူချပင်းလိုက်ကြတယ်။ဟိတ် Secret အကောင့်စာရောရှိလား။ဗျာ။ Secret ရှိလားလို့မေးနေတာ။နားမကောင်းလား။ อ๋อฮ้อๆโอเคใช่บาระเถี่ยขณะนี้เนาะสปวยโชก็บู้ขุนเล่ฉะไปไล่ยออโพจีก็ซีเคร็ตเล่มีญิ่เข้าภิอมะณพวา3พวาควายไล่ดิภิอมะทูเจไล่ภิอมะหนาเตเล่มีญิ่ลุดุแน่ภิอมะพวานิเปียนยอพี่รอณพวา3พวาควายภิอมะทูเจไล่เปียนยอไอ้ณ่าภิอมะหนาเตเล่โกมีญิ่ภิอมะซีปอเล่ไก่เค้ตะลุเค้ภิอมะละแฟเยสายก็ลุเด่แม่นาโกตูเจไล่ถีนี่ดา ဒီမှာက <laughs> ျုပ်တို့အောက်စုကိုတွေ့သွားပြောမှလက်ညှိုးထိုးပြောမှရှင်းပါလေရောဟာဟိုဟာကားပိုင်ရှင်တွေမဟုတ်လားကွသူရဲ့စကားကြောင့်မလို့လက်ဖက်ရည်ဆိုင်ထဲကလူတချို့ကကျွန်တော်တို့အောက်စုကိုမျိုးလုံးပေါင်းစုံနဲ့ဝိုင်းပြောမှကြိနေကြတယ်ကြိဗျာ300ထောင်တန်တဲ့လေဂရူစာနဲ့ပါချဲရူကိုလက်ညှိုးထိုးပြောမှကားစောက်ပိုင်ရှင်တွေမဟုတ်လားတဲ့အတလွတ်ကြီးဗျာဒီမှာ ကျွန်တော်ကထချင်တော့မလို့အသက်ကြီးတဲ့လူကူစားပိုင်ရှင်အမကြီးတို့အီးမြတီတာကကျွန်တော်လမ်းတားပြောင်းမှအသာထိုင်နေရနေထလို့အဖိုးကြီးရှိနေ냐ကိုခြေလဲမမနဲ့တွားလိုက်တယ်။လက်ဖေးဆိုင်ထဲကခီးသွားတဲ့ကလည်းတခုခုတော့ဖြစ်တော့မှာပဲဆိုပြောင်းမှအာယုံဆိုင်နေကြပါရဲ့အဘနေကောင်းလားအမကြီးတို့အီးမြတီတာကချူတာပြော့ပြောင်းနေလေတဲ့အဖိုးကြီးကိုတော့ပြောင်းမှနှုတ်ဆက်လိုက်တော့အယူးလိုအဖိုးကြီးကတိုက်ပုန်အင်ဂျင်နီဆာကို เสยยแค่เนี่ยปิ้มไล่ไปတော့งานี่ก็มาดินี่ไม่ก้าวน่ะก็นี่รู้กาเนซีไม่หรอกล่ะเข้าป่ะเอบ่ะเยเอ้าตะมี้รู้อบ้าก็อกุญีตองจิเนาะวะเฮ้งาก็วันช็อตกันเสร็จเปลี่ยนเสียมาไม่หรอกดาตะมี้เนี่ยกานี่ไม่ก้าวหญิงกาเสร็จเปลี่ยนเสียก็ตั้วขอบาล่ะกว้าขอป่ะปี้บีบ่ะเยบ่ะเปล่านี่กาเนซีแล้วก็นี่ก้าวมาเด้ หืมดาดาสวนเนาะลูนี่มากองลูนี่มาบ่ฮ่ฮ่ๆบ่ได้บายเยตะมี้ยอโฮถ่ายนี่เนี่ยหมอลิงเหงยอมากองขึ้นป่าวชิอบ่าไล่ขึ้นน่ะกูตะมี้รอดอ่ะติมาคอนบิดาตะมี้รอดอ่ะนี่มากองน่ะบาไอ้ไอ้ตัวอารมณ์ให้โกซาตะมี้อ่ะเป็นอบ่ากูอนิวๆจ้องปั่นมาได้บายเยอบ่าเนี่ยหน้าเล่นเป็นสวนเนาะกาอเป็ดสุขกูกาอกองผิดตัวออกจิชุไปบาล่ะบายเยเนาะ တို့အီးမြတီတာကစကားပြောညှက်တယ်အဆင့်တန်းချင်းဆန့်ကျင်မရှိနေတဲ့အဖိုးကြီးကိုလီလီဆဆာတောင်းပန်မြေတားခံလို့အကူကြီးတောင်းလိုက်တယ်။ဒါမှအဖိုးကြီးကတို့အီးမြတီတာကိုခြေစုံကောင်းစုံကြည့်ပြတော့မှခေါင်းတညိညိလှုပ်ရင်နဲ့"သမီးနားလေသဘောပေါက်ပြီလား"ဟုတ်ကဲ့"သမီးအခုတော့သဘောပေါက်ခဲ့ပါပြီဗပါ""အေးသမီးကပထန်းဆက်ကောင်းရတာနဲ့ကိုကျက်တီလာတစ်ချက်ရှိုက်သွာခဲ့တာ" အပကားတောင်းနားမလဲပေါ့ဒါဗိမဲ့နည်းနည်းကြည့်ပြပါမယ်เนาะလာအဲဒီနောက်မှာဖိုးကြီးကအိုဝါတင်းဖိုးရှင်းလိုက်ပြတောင်းကျန်တဲ့ငွေစက်ကူတွေကိုအနီးမှာရှိတဲ့ဖယားပြပြဖိုးအလူခက်နေတဲ့မတ်တပ်မှာအကုံသွားလူပြက်လိုက်ပြီးကားနစည်းရှိတဲ့နေရာကိုခြေလဲကြဲကြီးနဲ့လမ်းလာခဲ့ပါတယ်ဘယ်ကားပြက်တာလဲနစည်းစလောပဩ300ထောင်တန်တဲ့ကားနစည်းရယ်ဘယ်!=လို့ ရက်နေပိခန်နေပါလိမ့်နော်ကဲအဖိုးကြီးကကားကောင်းကိုလော်ကားနဲ့တုံးချက်စီတုံးပုံးရိုက်ပြောမှာဟဲ့အခုချက်ချင်းအัยရာကထားကြဒါတော့အัยရာရင်တော်တော့အဲ့လိုနဲ့ပဲစက်နူတော့လေဖိုးကြီးကအဲ့လိုပြောတယ်ရုံတော့မရုံပါဒါပေမဲ့ဟုတ်တာပဲဖြစ်ဖြစ်မဟုတ်တာပဲဖြစ်ဖြစ်ကျွန်တော်ကကိုယ့်ရဲ့ပါကျဲရူခေါင်ခမ်းမှာထိုင်လိုက်တယ်လို့လက်ကူဆာဒရိုင်ဘာကလေကားဒရိုင်ဘာခမ်းမှာဝင်ထိုင်ပြောမှာ ကားတော့ကိုလဲ့ပြော်မှဆက်နို့လိုက်တယ်။ဟာအလူလီရက်စွာဖျာ။အာအောဆရာကောင်းလိုက်တာကွာ။ကားဆက်တဲ့တခုကပြိုင်တူချလာပြော်မှပြီတော့မှပြိုင်ပွဲဝင်မြည်းလိုမျိုးပဲမှန့်ဖြီးနေတာ။အဲဒီအချိန်မှာတိုက်ပုံရင်ကွင်းတဲ့ဖိုးကြီးကသူ့တို့အလုံးကိုလဲ့ပြပြော်မှထွက်သွားပါပြီ။အဘအဘအဘေးခဏနေပါဦးဘေး။ဒေါ်အင်းမတီတာကကားဆက်တဲ့နူရောဝန်းတာယာကနေ ပြေထွက်သွားတဲ့အဖိုးကိုလမ်းပေါ်မှာခေါ်ပါတယ်ကျွန်တော်ကလည်းကျေးဇူးတင်ဝမ်းသာလို့လုံလောက်ကောင်းပေါ်ဆွေးပြီးအဘကြီးအဘခဏလောက်နေပါဦးအဲ့လိုတော့ခေါ်မိမဲ့လည်းအဖိုးကြီးကလုံးဝကိုလက်မကြည့်ပဲနဲ့ဂါကိတ်ရှိတဲ့နေရာကိုအပြေးထွက်သွားတော့တာပါပဲဒါနဲ့ကျွန်တော်ကလည်းစိတ်ကိုလျှော့လိုက်တယ်ကျွန်တော်ရဲ့စိတ်ရင်းကအဖိုးကြီးကိုတခုခုကျေစုပြည့်ချင်လို့ပါတူကဘယ်လိုလုပ်လဲဟင်အမကြီးမှတ်အီးမြတိတာ လူထူလူစံတီအူလို့ပဲယူဆရမှာပဲမောင်လေးရဲ့ဒီလိုယူဆလို့အမတ်တူကိုချေချေတသာပြောပြမှတောက်ပန်လိုက်တာပဲအဲ့အာနဲ့ तू ကအခုလိုထူးထူးဆန်းဆန်းကိုလှုပ်ပြသွားတာပါပဲကွဟောဗျာစက်ပြင်စရာတော့လျှမြောက်လိုက်ရတဲ့ကားကိုទ ूला ဝါနဲ့သုံးချက်ပုတ်လိုက်ရင်ねကားစက်ချက်ချင်းညူတာကျွန်တော်ဘိုးဝါမှာဒါပထမဆုံးအကြိမ်အော်ဩစရာအဖြစ်ကြုံရတဲ့မြင်ကွင်းပဲနော် तू ကဘယ်လိုလူလဲမအီးအမကြီးတိပြောပြစမ်းပါဗျာ ကြည့်ရတာတော့ကင်မရာပညာရှင်နဲ့တူတယ်ဘလို့ကင်မရာပညာရှင်လဲဟင်လော်ကီစကားနဲ့ပြောရင်တော့ဝိဇ္ဇာပေါ့ဝိဇ္ဇာဝိဇ္ဇာဆိုတော့သူဆန်တဲ့ပညာရှင်ကိုခေါ်ရပါဝိဇ္ဇာဟုတ်တယ်မြေရှားဝိဇ္ဇာလို့ခေါ်ကြရမှာလားမသိပါဘူးကွာအဲဒီနောက်မှာအချိန်လစ်သွားပြီးဖြစ်တဲ့အတွက်ကြောင့်လို့အပြဲမောင်းနီမဆိုးတဲ့အတွက်သုံးခွက်မြုတ်ကအ widetilde တွေကိုဖုံစက်နှုတ်ဆက်ပြီးရေငုံလင်းเจ้าကိုပြန်ဦးလှည့်လို့ပေါင်းလာခဲ့ပါတယ် ကျွန်တော်တို့ကတော့အတင်းကြောင်းမောင်းလာလိုက်တာခီးသည်တဲ့တင်းကားသည်ပဲရှစ်ကနေဖြတ်တက်သွားပါတယ်ဒီလိုနဲ့တန ਾਈ ကျောလာမောင်းလာလိုက်တော့တယ်လင်းမြုပ်အဝင်ဂိတ်ကြီးကောက်နေတဲ့နေရာလဲရောက်ရောဟာဟောမဟောမဟောမကျွန်တော်ဇနီးကဂိတ်ဝင်ကြီးပြီးနေတဲ့ကျွန်တော်ရဲ့ပခုံးကိုဆွဲပြီးတနီးယားကိုအေးသည်ကြီးလက်ညိုးထိုးပြပြီးမှလှည့်ကြည့်လိုက်တော့ဟာအဘဘောဟိုအဘပါလား တော့ကန်လိုက်လာတဲ့အီးမြသီတာတို့ကလည်းချစ်ချင်မဲတွေ့သွားပြောမှကားကိုလန်တဘီထိုးရက်ပြီးကားပေါ်ကနေဆင်းကြပါလိမ့်ရောအဘကျောက်တုံးဝမ်းသာအားရနဲ့လမ်းခေါ်ကြတယ်အဘကတိုက်ပုံရင်껙ကြီးရှစ်မွေးနှောကောင်းအတက်လီကကနေမတက်ရက်ပြောမှလက်ဝိရင်းပြလို့လီကထစ်တွေအတိုင်းကောင်းတောင်ပေါ်ကိုအပြေးတက်သွားပါတယ်တွေ့ပြီးမောင်ကြီးရဲ့သူဘေကားနဲ့များပါလာတယ်လဲမသိဘူးလာလာလာ စည်းဝင့်တဲ့စကားပြောရင်လည်းလေ့ဆောင်နည်းများပြီးကတော့ကြာရအောင်လာကြဟီကျွန်တော်ကားနစည်းပေါ်ကလူငါယောက်အဘတိုက်ပုံရင်ခွဲကြီးအပြေးတက်သွားတဲ့ရွှေမွေးနှုံးတောင်ပေါ်လှေကားတွေကိုနေပြမတောင်ပေါ်ကိုကျူစားပြမတက်ခဲ့ကြတယ်ဝင်းနှုံးတောင်ပေါ်လဲရောက်တော့မောနေကြပြီဒါနဲ့အဘကိုလူခွဲပြမရှာကြတယ်လုံးဝမတွေ့ပါဖျားယီပြပေါ်မှာလူလေးငါးခြောက်ဦးနဲ့ရဟန်းတော်ပါပဲရှိပါတယ်ဒါနဲ့ လူအုပ်စုကိုကျတော့အပြေပြမမေကြီးစုံစံလိုက်ပါတယ်တီးဒီမခမျသသိမ့်တော့စစွားဒီရင်ပြမမစပိရှိရှိတိုက်ပုံရင်ကွဲရင်ပတ်မှာအင်စွိုက်ကြီးနဲ့ရရလွယ်အကြီးလွဲချတဲ့အဖိုးတူတွိတ်မိပါတယ်လားဗျဟွန်းမတွိတ်မိပါဟိုညီမရောတွိတ်မိသေးလားကျမတို့ဒီပေါ်ရောက်တန်းစားပြီရှင့်အကူကြီးပြောတယ်ဒီပုံမှန်တဲ့တဲ့အဖိုးကိုတောင်မှမတွိတ်ပါဘူးရှင့်ဟမ်အခုလေးတင်တက်သွားတာဗျဟုတ်လားမတွိတ်မိရတော့မှန်ပါပဲ ဒါနဲ့ပကျင်မနဲ့နိုင်သေးဘူးရွှေမွေးတော်စောင်းဘက်မှာအထွက်လန်းတလန်းရှိတယ်။အဲ့အခါငမိုးရဲ့ရေကန်ကိုတွားရလဲပဲ။အပိုးကိုတွားရင်တော့ဒီလဲပဲရှိတယ်။ကျန်တာကအုတ်တရိုက်ခတ်ထားတဲ့ချောင်းနဲ့ကြီးတွေ။ဆင်းသွားစရာလုံးဝတော့မရှိ။အရင်မှာရဟန်းဦးတပါးတပြည့်စီးလဲနေတာကိုတွေ့ရရော။ဖဖို့ဖျာဝေး။ဘာကိစ္စများလဲကွ။ဖဖို့တည်နေရမှာတပြည့်စီးလဲနေတာခြာယူလိုက်ဟင်။ ဟမ်ကြာပြီကွဘာလို <ans> ့လ <c urs> ဲဒ right? ါဒါဆိုရင်တော့တိုက်ပုံအင်ကြီးရပတ်ဟုတ်ပြဲရင်ပတ်မှာစမှတ်ခွဲ့အင်တီနဲ့စပီရှိရှိလွယ်အိတ်အညိုလွယ်ထားတဲ့ဗကြီတောက်ဒီလေအားထွက်သွားတာမြင်လိုက်ရပါစလားဖေယားမမြင်ဘူးကွဖဖို့ကတပြည့်စီလဲနေတာကြာပြီဒီနေရာမှာဘယ်သူမှဖြတ်မသွားသေးပါ우ဟမ်ဖေယားကြီးစမ်းလာကြည့်လားကွ ဒါနဲ့ကျွန်တော်တို့အားလုံးတယောက်မျက်နှာတယောက်ကြည့်ပြီးတော့မှစဉ်းစားမရအအောနေရတာကဘုံတော်ကြီးကိုဦးချပြောင်းမှတစ်ပင်တွင်အောင်ပန်းပင်တွင်အောင်ဒေသစရိဖရာရုပ်တုရဲ့ဝင်းကျင်တိန်လုအဆောင်းအုံတွေအတွင်းမှာမကောက်ရှင်မွေးနှူးစည်ဒီဘာလူစုခွဲပြောင်းမှပိုက်ဆိုင်တိုက်ပတ်ရှာပေမဲ့လဲအဲ့ဒီထူစံအပွဲကောင်းလာတဲ့အဘာတိုက်ပုံရင်껙အဖိုးအူကိုလုံးဝရှာမတွေ့ခင်အားလုံးရောအအောလုံးမဆုံးတော့ အမကြီးပြောတယ်လို့ပဲကင်မရာဝိစားညီရှော့ဝိစားဆိုတာဟုတ်များဟုတ်နေတလားပေါ့ဒါမျိုးကလူတော်ကမှသိကြရောရှိနေတလားဒီမှာပဲကျွန်တော်တို့အလုံးအား city တော်ကိုလဲ့အုပ်ကြည့်ပြမစွတောင်းလိုက်ကြတယ်အဘတယောက်ကိုရောစိတ်ပါကျမချမ်းသာပါစေနောက်တစ်ချိန်ပြန်ပြန်မတွေ့ချင်ပါတဲ့အဘရဲ့ตาရဲ့မှိုက်ပြည့်ရိုင်းပြည့်ကိုခွတ်လုပေးပါအဘပြိတက်များရှင်အခုကျွန်မပြောပြမဲ့ဖြစ်ရကမတော်တဆတိုက်ဆိုင်မှုလား သူစံတဲ့ပြလောကရဲ့ဖြစ်ရစင်းကျအဖြစ်ဆက်ပဲလားဆိုရတော့ဆရာကိုတိုင်းပဲစဉ်းစားဆုံးဖြတ်မှာပဲဖြစ်ပါတယ်။ပြကဖြစ်ရစင်းကျစာရေးဆရာပီပီမေမြံလွန်းလို့တာပြောရတာပါ။တော်ကြာကျမှပါနမေကြည်ပေါ်မှမေမြံတွေထူလာကြမှာတော့အစူရည်သားဆရာရဲ့ပြောရတာလေတကယ်ကိုတွေ့မလို့တာဖြစ်ရအတိုင်းကိုပြန်ပြောမှပြောပြရတာပါ။ယုံနာမယုံနာလက်ခဏလက်မခံနိုင်တာတော့ เสียรดตบอไตมาเวชิพี่ปองก็ดีโหลบาจม้าร้องอปโยปอกยืนตรงกะอเมนธีกูวัยยาวยะเตชิย่องกုံเนี่ยก็รจําปองกระซองมုံญินมုံลากอฟีแปนสลัดนิโกอูบูทีเป้ทีฮินทีฮิย่จ่องมาเวอไรกုံปิสิรีโกโหโบจ้วยหยาพยาเลเจ้านากะเตยปอกพอจีอุใบปูฉันอะนี่ผอดเตยูยาดาดาวยาจิอ่ะเล တယ်လီရေနဲ့ချက်ဆက်အောင်နဲ့ကက်လက်ပဲသိကဲတနေလောက်နေစောက်ပြောမှကျမတို့ညီမယင်အမေယင်အဖေယင်အဲ့ဒီတောင်ရောက်ကိုသွားကြရတယ်တောင်ရောက်ရောက်တော့ဘုတ်ပုတ်ရဲ့သမီမတ်ကျင်ဤတို့မတ်ကျင်တန်တို့နဲ့အတူနေသိဟရယ်ကိုဝိုင်းကူအမျိုးအဆာလိုက်ကိုပုံပြောမှစီးဖြက်ပြန်တော့ရေကန်ထဲမှာရေစိရေဆဲညနေ9နာရီချိုးတာနဲ့မိသားစုသစုလောက်ကရွက်တဲ့သူကရွက်ထဲနေသူကထဲ နားနေပြန်အောင်ပြန်လာခဲ့ကြတာအိမ်ပြန်ရောက်ရင်လေပိုပြီးမှအထွက်တူအောင်ဆိုပြမှပြန်ပြမှပြုတ်ပြင်းစီးတာမနေ့လေးနိုင်ဖုန်ကြီး cháu ကတုံခေါက်တန်ကြားရနေပဲအဲ့ရထညနာတဲ့တနခါလိမ့်ပြရနေအမေတပန်းကျမတို့ညီမကဂျပန်စီအဖေကစိုင်းထက်နဲ့တစ်ချံတော်လင်းချင်းလေးအတိုင်းကနေမြို့စည်းကိုတော့ပြန်မှရောင်းရတာဒါရောနေ့တိုင်းနေပါပြည့်ရမှရှိဘူးမိသားစုဝန်းစားလောက်လောက်ရတာပေါ့ အဲ့ဒီမှာအဖေနဲ့အမေကမအစ်လေးတို့ခုရှိလဲဆိုတော့မနဲ့ဆောဆောဈေးသွားဖို့အတွက်ပြင်ပြီးပြီဆိုတာနဲ့အမွေးတိုင်တစ်ချို့ကိုမိထွန်းမိညိပြောင်းပါမရှိသွားလေးရှိတယ်။အဲ့ဒီအမွေးတိုင်တွေကိုတော်လန်လေးထိတ်မှရှိတဲ့ပြီးညောင်ပင်အိုကြီးရဲ့နှဲ့စင်လေးကတဲအိုးမှာစိုက်ထိုးပြောင်းပါမပဇက်အလဲ။အဖေသမီးတွေသားတွေညဝဲဝဲပတ်ကောင်းအောင်အန်ရဲကင်းပြီးရှင်းအောင်စောက်လျှောက်ပါဖို့လို့နှဲ့စင် မနေ့တိုင်းပျိုးလေးပြောထားရှိတယ်အဲ့ဒီကိစ္စပြောလို့ရှိရင်တော့ဈေးရှိတဲ့နေရာကိုဆက်ပြမသွားတာနေ့တိုင်းပဲအမွေတိုင်းတောင်မမွေတော့ဖျောင်းတိုင်းပူဇော်လေးရှိတယ်ဈေးရောက်ပြီလို့ပြလိုက်ရင်လေငပြောသေးမလကာသေးကောက်ညင်းပေါင်းစတာတွေပေါ့လေဒါအရာတစ်တီနဲ့မုတ်ဘဲသေးစာစားဖွရာတစ်ခုခုကိုအဲ့ဒီရောက်ပင်ဦးနဲ့စင်လေးပေါ်မှာတင်လူလေးရှိရပါတယ်ကျမတို့ကတော့အပြူပေါက်တီးဆိုတော့လေ အမေတို့အဖေတို့ဘာယူရချင်တယ်ဒီလိုလုပ်နေမှအစာကနေမတိခက်ပါဘူး။ဒါနဲ့ပဲတနေ့မိကြီးပါတယ်။အမေ။ဘာလဲညင်ရင်။အမေတို့အမေတို့ကဒေါ်လန်ထိတ်ညောင်ပင်ကြီးမှာဘာလို့နေတိုင်းဖျောင်းတိုင်းအမွေးတိုင်းတို့ချုံပြေမှစုတော်ရတယ်လေဟင်။အဲ့ဒီမှာဘာရှိလို့လဲမိရဲ့။အဲ့ဒီညောင်ပင်ကြီးမှာအဖိုးရုပ်ပစိုးဆိုတာရှိတယ်တမီးရဲ့။အဖိုးကကုတ္တကောင်းမှုပြုပြောင်းမှ အနီအကင်းပြရှင်အောင်နောက်ဘဲဝေဘဲကောင်းအောင်စရှောက်မိုင်းမှပါလို့စွတ်တောင်းရတာပေါ့ဂျော့ကဆူအေးဂျော့ကဆူဆိုတာပါလေမြတကယ်ရရှိလို့လားတမီးရောတခါမှလည်းမမြင်ဘူးပါအောင်မြရဲ့တော့တမီးကလည်းငယ်သေးလို့ပါဤနောက်တော့ကဲကောင်းအចောင်းတဲ့ရင်တော့ဂျုံရတိရမှာပေါ့ဂျော့ကဆူဆိုတာတကယ်ရှိတယ်တမီးရဲ့ အမေတို့ဥပုတ်သွားယူတဲ့ပုံကြီးဂျောက်ကတက်တော်ရှိဆရာတော်ကြီးမိတ်ကြတဲ့အတိုင်းပဲပြင်ပြောမင်းဆိုလို့ရှင်တော့ရုပ်ကဆူဆိုတာဗုံမဆိုးနှစ်မျိုးအံဝင်ဝင်နေတဲ့တမီးရဲ့တစ်ပင်ကိုအမိပြုနေလို့ရုပ်ကဆူတစ်ပင်စောင့်နေလို့ခေါ်တာတစ်ပင်ကြီးငယ်တိုင်းမှရှိတယ်တဲ့ဒါပေမဲ့တချို့ရုပ်ကဆူကဒီကိုကြီးပြောင်းမှတချို့ကတော့ဒီကုံးမကြည့်ချဘူးတဲ့껫ရောဖျားကြီးပြောပြချက်အရာဆိုလို့ရှင်တော့တမီးတို့နားလည်အောင်ပြောမင်းဆိုရင် ဘုံမစိုးရ pues so nah ောက်ကဆူဆိုတာတုမဟာရတ်အပါဝင်အောက်နဲ့မျိုးတက်ပြီးတော့ရောက်ကဆူတွေကလည်းတက်တဲ့အရမ်းရှိတာတဲ့သူတို့ရောက်ကဆူနဲ့ကြီးတွေဆိုလို့ရှိရင်တော့အထက်နဲ့တွေထက်တော့အသက်ရှင်နေနိုင်နေတဲ့သူတို့ကရဟန်းတန်ကအရှင်သူမြတ်ကြီးတွေရဲ့တရားထူးကိုလာရောက်ပြောင်းมาနာကြားနိုင်နေအားထုတ်နိုင်နေအဲ့လိုဘဝမြတ်နဲ့အရဟတ္တဖိုလ်ရောက်ပြီးတော့ရဟန္တာဖြစ်ပေမဲ့လဲတက်တန်းကောင်အနှီးသွားနိုင်နေ ကြကိုရှိရဲဆိုပဲကွယ်တမီးရဲ့နောက်ဆုံးဆရာတော်ကြီးကဘာပြောတယ်သိလားတချို့တော့ဆရာတော်ကြီးတွေတောင်မှဒီလူပွားမှာကွယ်လွန်ခဲ့ပြီဆိုလို့ရှင်တော့ဘုံမစိုးနဲ့ဖြစ်ရပါလို့ဤလူတောင်သူ့တောင်ကြရတဲ့ဒါဆိုရင်တော့ရုပ်ကစိုးနဲ့ကကြကိုအလွန်ကြီးတာပဲပေါ့အမေရဲ့အဲ့ပေါ့ဒါကြောင့်မလို့ညောင်ပင်အိုးကြီးငင်အောင်ရှောက်ရင်အပေါ့လေးမတော်ရအောင်ညင်းညင်းညံ့ညံ့စကားမပြောရအောင်မနေရအောင် အပြင်အကိုင်းတွေကိုမမြင်စေရအောင်ရိုးရိုးသေးသေးလေးစစကောင်းတဲ့စကားတွေပြောပြောမှာလူတန်းနိုင်လို့ရှင့်တော့လူတန်းမြစ်တာပို့အဲ့လိုလှုပ်ပြရတယ်ဒါကြောင့်မလို့အမေတို့ကလဲတတ်နိုင်တမ့အမွေးတိုင်သီမီတိုင်သစ်သီးရေချမ်းပန်းလူရတာပေါ့ကိုယ်ကလဲကုတိုလဲရတယ်ရုပ်ကစိုးနှစ်တွေကလဲဆောက်ရှောက်တာပေါ့တမီရဲ့တညမှာအမေကတို့ကိုတွေ့ကိုကျမတို့ညီမောက်ပြန်ပြောမှာပြောပြတယ်ဒီတော့ကကျမတို့အရောမူလာတန်ចောင်းသူအွေဘာ အမေနဲ့ဇေယောင်းပေါ်ပြေးမှလိုက်ရသေးဘူး။အိမ်မှာပဲအဖိုးနဲ့နေခဲ့ရတာပါ။အဖေကမနေ့ဈေးအတွက်အမေကိုထပ်ပေါ်လိုက်ပို့ရတယ်။အမေတို့ကပုံမှန်လေးနိုင်ရင်ပုံကြီးကြောင့်ကအုံမောင်းခောက်တန်ကြတာနဲ့နှိုးပြော်မှဈေးသွားဖို့အတွက်အားလုံးကအသင့်ဖြစ်နေပြီ။တမနဲ့လီမရားနှစ်ယောက်ဈေးပန်းကိုစီရွက်ထမ်းပြော်မှတော်လဲလေးအတိုင်းပဲဈေးရှိတဲ့နေရာကိုဦးတည်ပြော်မှစကားတပြောပြောနေပေါ့။လာနေကြတဲ့အချိန်မှာပဲ အတီကျတရေ၆တာခံလိုက်ရပါလေရတရေကအယက်ရှိကြီးပဲတဲ့မရှိဘူးဆိုရင်တော့ပြောရမယ်ဆိုရင်သူရဲ့အယက်ကအယက်စစ်ပြီးကြော်လာရှိမှတဲ့နေကိုယုံအင်ကြီးအနှဲ့ကြီး ਨੇ မျက်ခွက်ကလည်းလူသေးကောင်အရှိုးကောင်တက်နာမျိုးကြီး ਨੇ အယက်ရှိတရေကြီးကပဇာလဲတဟီဟီဩပြောမှအတန်ပြုတ်ပြာခြေလဲတဲကြီး ਨੇ လမ်းလို့အမေနဲ့အဖေရှိတဲ့နေရာကိုလာနေရလဲမြေးရရောအဖေနဲ့အမေဆိုအားလေ လေးဘဲမျိုးပြစ်ချပြောင်းမှငေသင်ပါအောင်ပြီးအေးကိုပြေးလာခဲ့တာအဲ့ဒါနဲ့အင်းဒီနာချင်းတွေလည်းတိသွားပြောင်းမှဝိုင်းရွာမှာလိုက်လာကြနိုင်စီကြတော့အရဲရှိကြီးတေးရမရှိတော့ဝေယုံပင်တွေပဲလေးတိုင်လိုတရှိရှိနဲ့လောက်ရဲနေတာကိုတွေ့တော့တာဒါနဲ့ကဆက်ကလေးအောင်ပြက်ကျဲနေတဲ့အဲ့ဒီဟင်ဒီဟိရွက်တွေကိုပြောင်းပြောင်းမှဆုပြောင်းမှကောက်ပြောင်းမှပြည်ပြန်စေးပြီးတော့အင်းဒီချင်းတွေရဲ့အကူညီနဲ့ဈေးကိုသွားခဲ့ရတာ အဲ့လိုအယက်ရှိတဲ့တရေနှစ်ချိန်မြောက်အချောက်ခံရပြီးတဲ့နောက်မှာတတိကောင်တဲ့အဖေကလက်ပြော်မဖျားသွားပါလိမ့်။အိမ် yard ထဲမှာကြောက်ကရမ်းတွေပြော။"ဩလန့်ဒီဒါနဲ့တတ်တော်ရှိဆရာတော်ကြီးကိုပြင်ပြီးတော့မှရေမန်းတိုက်ပုရိတ်ကျူဆွဲပြီးတော့မှပဲအဖေကပြင်ပြောင်းသွားကောင်းသွားတာ။ဒီမှာပဲတတ်တော်ရှိဆရာတော်ကြီးကယတနာ၃ပါးလဲမမိကြမပွက်စားကြနဲ့တဲ့။ဟိုးလဲထိတ်ခန့်ညောက်ပင်မှာ တတော်ရှိရုပ်ကဆူကြီးအဖို့မြစ်တာဆိုတာရှိတယ်တဲ့အဲ့ဒီရုပ်ကဆူကြီးကိုပန်းရေချမ်းသီမီလေးလူချဲပြီးတော့မှဆားရှောက်ဖို့အကူကြီးတောင်းကြွယ်လို့အဲ့လိုမျိုးနီလေးလေးလို့သူကပြောပြသွားတာဒါနဲ့မင်းစောစောဈေးသွားနိုင်ဖျောင်းတိုင်လေးကအစအမွေးတိုင်လေးကအစပန်းရေချမ်းသတိတွေကိုအဲ့ဒီညောင်ဦးပင်ကြီးကရုပ်ကဆူကွန်းစင်လေးမှာတင်လူတင်ပြီးတော့မှမကောင်းတဲ့ဘီအန်ရီကနည်းစောင့်ရှောက်ပါအဖို့လို့စွတ်တောင်းခဲ့လိုက်တာ တနေ့ဆုတောင်းပြစ်ပါလေရောတ냐တော့အိမ်မက်ချင်ပါပိတ်ဖြူဝတ်တဲ့အဖိုးအိုတယောက်ကတဲ့မုံစိတ်ရှိဖာယာကြီး ਨੇ ညောင်းတသောခေါင်းပေါင်း ਨੇ ယောက်လာပြောမှာအဲ့လိုပြောတဲ့တဲ့ထက်သမိဒီတစ်ခါသရေချောင်းရုံတော့မပြေးねလို့ပြောပြောမှာပျောက်သွားတာအမေကအော်တာပေါ့သုံးဆန်အတိုင်းပဲမနေ့၄နိုင်ရင်အုံမောင်ခောက်တဲ့ကြာပြီးဆိုရင်ဈေးဘကိုစီရွက်ပြောမှာဈေးကိုအသွာ တောစရာအသေးထိတ်စရာကောင်းတဲ့ခွေးဥတန်တွေကခိုးဝယုံတော်လန်းဘက်ကပေါ်လာပါလိ요အတန်တွေကြတော့အဖေကကြောက်နေတာညကြီးခွေးဥတန်တွေကြားရတယ်ဟာကြားတော့ဗာဖြစ်လဲရှင်ရယောက်ကြားမဟုတ်တဲ့အတိုင်းပဲအိုးတိုးကြအရင်ရှိတဲ့တဲတဲတည်းရေအိုးတော်ခွေးဥဆိုင်မနေပါနဲ့အိမ်မက်ချင်မှာအဖိုးကဒီတခါသိရင်၆ရေမပြေးနဲ့တဲ့ကြောက်ကြတော့မပြေး ရှေ့ကြောက်ရုံတော့ပြေးပေါ့အဲ့ဒီအချိန်မှာပဲဆွဆွေးညီညီခွေးဦးတန်တွေနဲ့အတူရက်အတန်ကြာໃຫငယ်ချက်တာကောင်းနေတဲ့အယက်ရှိတေးကြီးဟာဝေယုံပင်တွေချားတဲ့နေရာနေထွက်လာပါလေရောအင်းကြီးမဲမဲကြီးကလေးတိုက်တိုင်နှောက်ကိုဖားရံလွှင့်လို့တေးကြီးကပါးစပ်ကတီဟီဟီအော်ပြောင်းမှာခြေလက်အေးကြီးနေအမေရိုးရှိရဲ့နောကိုလာနေတာအဖေကကြောက်လုံလို့ဆိုင်းထဲကြီးကိုဆွဲပြောင်းမှာဒူးတုံနေရပဲအမေကတော့ ဟုတ်တဲ့တဲ့နဲ့ကစ်တာမိတမန်တဲ့နဲ့ကစ်စာမိတန်ကန်တဲ့နဲ့ကစ်စာမိကိုသူကမပြက်တဲ့ယူပြီးအောင်မသိရင်ကိုပြန်ပြောမှကြည်နေလိုက်ကြအရဲ့ရှိရှိတည်ရဲ့နဲ့အမေရောကောဘောနော70ဝါးတစ်ပြန်လောက်ပဲဝေးတော့တာတည်ရဲ့ကိုထီထီရှာရှာမြင်နေရပြီလေအမေကကြောက်ပြီးမဲ့လုံးဝမပြေးဘူးဒရဏငောက်ကိုပဲယူနေတာပြီးတော့အဖိုးယောက်ကိုစိုးကြည့်တမီတော်တို့ကိုစားရှောက်တော်မူပါလို့သူကအတန်ထက်ပြမှာပြောလိုက်တယ်တဲ့အဲ့ဒီအချိန်မှလဲ သူရဲ့ခစားတော့မြစ်ပြောင်းမှအရန်ကိုထွိုင်းတိုင်းလှတဲ့အဲ့ဒီခွေးပြောင်ကြီးတကောင်ရဲ့ကိုယ်လုံးအနေအထားပေါ်မှာအဖြူပြောက်အဝါပြောက်အကွက်တွေနဲ့ခွေးကြီးအဲ့ဒီခွေးပြောက်ကြီးတွေကညောင်ပင်ရှိတဲ့နေရာဘက်ကနေဒရဂျန်ဟောင်ဟိပေးလာပြောင်းမှအယဲ့ရှိရှိတရေရေနောက်ကြောရှိတဲ့နေရာကိုလွှားခနဲ့ခုံပြောင်းမှကိုက်ဆွဲလိုက်ပါလေရောအော်မလီခွေးခွေးကြီးဟာအဲ့ဒီခွေးပြောက်ကြီးက အယက်ရှ啊啊ိတဲ啊啊啊့တရေရဲ့နောက်ကျောကိုခုံအုပ်ပြီးတော့မှကိုက်လိုက်တော့အယက်ရှိတဲ့တရေကြီးကမှောက်ရဲနဲ့လွစ်စေကျသွားအမေတို့ကလည်းအဲ့တော့ကြည့်ပြီးတော့မှအယံအော့သွားတာပေါ့အဲဒီအချိန်မှာလဲလဲကျပြီးတော့မှအမလီလိုអော်လိုက်တဲ့တရေရဲ့ပခုံးကိုအစွဲနဲ့ကိုက်ခါပြီးတော့မှလွစ်ပြစ်လိုက်တာတရေကလည်းအတကုန်းអော်ဟစ်ရုန်းကန်နေတာအဲဒီချိန်မှာအမေတို့ကပြောတယ်"လာကြပါဦးရှင်"တရေကိုခွေးကိုက်နေပြီတော့ အဲလိုလေပြောရသူတို့မြင်တွေ့လိုက်ရတဲ့အသေးဥတုံထိတ်လန့်စရာကောင်းတဲ့မြင်ပင်ကြောင့်မလို့တောက်လက်ပြီးတဲ့အော်ရင်ကြွားသားတွေကလည်းပြီးခွက်တင်နဲ့ပြေးထွက်လာကြတယ်လူတန်တူတန်အော်ဟစ်မေးမြတဲ့အသံတွေနှီးလေနှီးလာရောခွေပြောက်ကြီးကလိုလိုလိတ်နေတဲ့သရဲကိုတစ်ချက်အမေကိုတစ်ချက်လှမ်းကြည့်ပြီးတော့မှညောင်ပင်ကြီးရှိတဲ့ဖက်ကိုမြေးပြေးတယ်လို့မျိုးပဲလှွားကနေလှွားကနေခုန်ထွက်ပြီးတော့မှပြေးသွားခဲ့တာတဲ့အဲ့ဒီနာချင်းတွေကလည်း တော့ဒါလက်နဲ့တွင် ਨੇ ယေ迷迷ာက်လာပြောင်းမှာအမေကလည်းသူ့ကိုခြောက်ချားနေတဲ့တည်းရင်အခုခွေပြောက်ကြီးတဲ့ကောင်ရုတ်တရက်ဝင်း kait လိုက်လို့ဗောနော်ဟိုးမှာလုလွတ်နေတဲ့အကြောင်းပြောပြလိုက်တော့လူလေး50အောင်လောက်ကလက်နဲ့ကိုစီပြပြောင်းမှာမိခွဲမိအောင်တွင် ਨੇ လုလွတ်ညှိညူနေတဲ့တည်းရင်ရှင်းနေရကိုခြိကပ်ပြောင်းမှာជីလိုက်ကြတာဟာဘာမြေမကောင်ရှုပ်မကောင်ပါလားကွဟဲ့ဟဲ့နိ้วနိ้วဂျာကငဖုံမဟုတ်ဘူးလားជីစမ်းမအောင် တိချာချားလဲကြည်စမ်းပါဟာအာမလီတိပါဗျာဟဲ့မင်းမင်းရောက်ကိုလာကြီးရဲ့သားငပုံးမဟုတ်လားစုပ်ပြတ်သက်ပြောမှာသွေးသိမ့်ရဲ့ရဲ့နဲ့လွတ်လွတ်နေတဲ့တရေကဟုတ်ဟုတ်ပါတယ်ဗျကျုပ်ကျုပ်ကရောငပုံးပါကဲကြပါဦးဗျာဟာဒီကောကိုပေါ်ပါလဲအင်းကြီးအနေရှိကြီးနဲ့အလုံးခေါ်ဝမ်းဆက်ကူမျိုးနဲ့ပုံကြီးမဟုတ်လားဟင်နောက်ဆုံးကြတော့သရရင်လေးသွားကြတာပေါ့ အဖြစ်ကဒ so ီလိုပါအယက်တမဦးလာကြီးရဲ့သားကပုံးစွဲသူရဲ့ဒီဟာလူရုလူပြောင်လူပေလူတီဂျပိုးကောင်စီစမ်းပါအောင်ရှင်ဆန်ထက်တဲ့ကိုနှဲ့တွေကိုဆက်ချုံပြောင်းมาအနေရောက်ဆိုးဝှက်လို့တရေခေါင်းဖောင်းကျမျက်နှာဖုံးဆွ့ပြောင်းมาကလမတ်6ထောက်လိုခေါ်တဲ့ဝလုံး6ထောက်ရှိကြီးကိုနှေးပြောင်းมาကျမတို့အမေနဲ့အဖေကိုမင်းစစောတရေလုံး6လှက်နှောက်ပြောင်းခေတာ哦အရှင်ကလည်းတူပဲတဲ့ အခုကလမချစ်တော့ရသရေဝတ်ဆုံးရအယူကောင်းမျက်နှပုံရတဲ့တေတကံနဲ့မိနေပြီသူ့ရတကိုယ်လောအရလေခွေပြောက်ကြီးကိတ်ကောက်ဆွဲလိုက်လို့ဈာယာရမနေနောက်ဆုံးတရေအတုငဖုံးကိုသင်းရအမြင်ပို့လိုက်ရတာသူ့ရမကောင်းမှုအကူတူလူဆိုင်ကတံပြန်လာပဲသူ့ကိုမြို့ဈေးုံမှာဆင်းရလောက်တော်တော်လေးကိုပြပြစီစီကူးတာလိုက်ရတယ်အဲ့ဒီအချိန်နေဆောက်ပြောင်းမှာအမီရိုးရ ရက်ကရောတခါမှမမြင်ဖူးမကြုံမှုကြတဲ့ရုပ်ကြီးလာရောက်꾸 న్ని ခဲ့တဲ့ခွေးပြောင်ကြီးကိုစိတ်ဝင်စားသွားကြတယ်။အဲ့ဒီခွေးကြီးကိုလိုက်ရှာတော့လေခွေးပြောင်နေတူတာနမူနာတော့မတွေ့ဘူး။ခွေးပြောင်ကြီးဟာညောင်ပင်အောက်ဘက်ကိုပြေးဝင်သွားတာပဲလို့ပြောတော့မဟုတ်မှလည်းရောအဖိုးရုပ်ကဆူကြီး꾸 న్ని ဆော့ရှော့ဖြင်းရှင်းပြီးနေတာပဲလို့အားလုံးကတော့ရုံစားမှတ်ယူလိုက်ကြတာပါ။အခုတော့အဖေကမရှိတော့အမိပဲရှိတော့တာ။ ကျမယာမက <laughs> ောင်းတော့လို့ဈေးမရောက်နိုင်တော့အိမ်မှာပဲဖခင်တရားအလုလုကျဟန်တန်ဃာတွေစွန်လာအချိန်ကလေးရမယ်ဆိုလို့ရှင်တော့ရုပ်ကဆူနဲ့စင်ရှိတဲ့ညောင်ပင်ကိုတော့ပင်းကြီးချံလဲလူပြောင်းမှတာသမီသွေးလျာမှအန်ရေကင်းပြီးရှင်းအောင်ဆောက်ရှောက်ပါအဖိုးလို့ဆွတ်တောင်းနေစေပဲဒီချိန်မှာကျမကရန်ကုန်ကပွဲရုံတစ်ခုမှာအလုပ်တစ်ခုရှာခင်းတယ်အဲ့ဒီချိန်ကတော့အန်လေးရံကုန်ပကိုးမြစ်ကိုမီးသင်္ဘောတွေနဲ့ကူရရတဲ့ကာလ ည9:40မှာအခောင့်နဲ့ပြင်ရတဲ့အချိန်ဆိုလဲနေကိုည7:00လောက်မှပြင်ရောက်တာအဲ့တော့အေးကြီးလိုနှောက်ချပြတော့မှပြင်ရောက်မလာသေးလို့ဆိုရင်အမေကအိဝါကနေမီးခွေကြီးချောင်းပြတော့မှဇိုးရိပ်ပူပန်စွာနဲ့ပဲစောင့်ပြနေရတာမမကလည်းအိမ်တော့ကြာလို့အိမ်ခွဲပြတော့မှတခြားရက်ကွယ်မှရောက်နေတာကျမအလောက်ကပွဲရုံလုပ်ငန်းဆိုတော့စည်းဝါရးကောင်းပါတယ်လူကလည်းရွှေနေငွေနေနေရတာပေါ့အမေကတော့အိမ်တော့ပြူဖို့အတွက်တိုင်တွန်းမိမဲ့လေ မစင်းစားလိုက်သေးပါဒါနဲ့ပဲညီတော်လာနေရတာတိတ်ပြောမနောက်ကြနဲ့သွားရင်ပြန်ရင်အဖိုးရုပ်ကဆိုးကိုမြစ်ချဖို့တိုက်တေပြောမှာတော့သွားပါအီးနီနီကကကအားကိုးစရာအဖိုးပဲရှိတယ်လို့အမြဲပြောပါတယ်ဒါကြောင့်ဘယ်နဲ့အလုံစင်းသွားရင်အမေလိုပဲအမွေတိုင်းလေးရုပ်ကဆိုးနဲ့ကောမှာထိုးလူပြောင်းမှာအဖိုးရုပ်ကဆိုးကြီးကိုမမြင်ဖူးပေမဲ့လေလူတန်ပြောင်းမှာပြစ်တာပို့တာတယ်ညပဲအပြဲနောက်ကြရင်လေ ဂျန်ကောကပါလာတဲ့တစ်တီးတချွတ်ကိုလူတန်းခဲတယ်။တညပေါရှင်အပြင်းနောက်ကြတယ်။ကျမတို့အဝင်လဲကပေါောင်းနေ။ညပါလူပြက်တယ်။အဝေးပြေကတည်းကလဲတက်တိုင်နေလေဝေတယ်။ညောင်ပင်ကွေနေတော့တစ်ဖက်လင်တစ်ဖက်ပေါအောင်ပေါ့။ပါလာတဲ့လိမ်မော်တီလေးရုပ်ကဆူကုန်းစင်ပေါ်တင်ပြတော့မှအဖိုးရုပ်ကဆူကိုမြစ်ချပို့နေတော့နောက်ကနေလူတန်းလူလူချလို့လဲကျလိုက်တော့အဖိုးတို့တယောက်ပိဖြူအင်းကြီးလက်တူနဲ့ညောင်တန်းဆောင်နဲ့ ပုတ်စိတ်ရှိပါရရင်တဝေးထောက်လို့ကျမကိုပြုံပြောမှာစိုက်ကြည့်နေတာပဋ္ဌမတော့မျက်ကွယ်မြင်လိုက်ရတော့လန့်တယ်လို့ဖြစ်သွားပြီမဲ့အဖိုးရဲ့နှစ်လိုဖွယ်မြတ်အ widetilde အပြုံးကြောင့်လို့ကျမရဲ့ရင်ထဲမှာញိမ်ပြောမှာအေးစင်းသွားခဲ့တယ်လူသူမမြင်ရတဲ့အချိန်မှာအဖိုးတူကိုမြင်ရတော့ဝမ်းသာအားရှိသွားတာပေါ့အဖိုးဘယ်တော့မလို့လဲအဖိုးကပြုံးရနေဦးခေါုတ်ကိုရှင်းပြတယ်ဘယ်မှမဟုတ်ဘူးပေါ့ အဖိုးဘရဲ့ရယ်လေဟင်ဘာမှတော့ပြန်မပြောခါဝင်တငငိုင်လောက်နေတာဒါပဲမကြလာလို့လားစကားပဲမပြောနိုင်လို့လားတော့မသိဒါနဲ့လက်ထဲမှာကျနေတဲ့တစ်တီးကိုအဖိုးကစားစီခြင်းတာနဲ့အဖိုးဒီတစ်တီးလေးစားပါလားဟင်အဖိုးကပြုံးရင်းနဲ့လက်နဲ့ကလိုက်ပြီးမှ"သမီးပဲယူပါစားပါ"ဆိုတဲ့သဘောနဲ့မိထိုးပြပြပြီးတော့မှ"ပြန်တော့"လို့လက်ဟန်ပန်နဲ့ပြောနေတာပါ တားနဲ့ကျမလည်းအဖိုးအိုကိုလက်အုပ်ကလေးချအယူသည်ပြုပြမှာပြန်လာခဲ့လိုက်တယ်။ဒီเจ้าကိုမိ့ကိုပြန်ပြောင်းပြပြတော့အမေကစိတ်ဆိုင်နေတယ်။ငါအိမ်မက်ထဲကအဖိုးအိုနဲ့တရရင်တူလိုက်တာ ਈ တဲ့။အဲ့အင်းညကတော့ကျမဘွားအမသဲထည့်ရေဖိုးရင်းတုံပန်းတုံညပါပဲ။အဲ့ဒီညညကြမှာပဲအလုကောင်နောက်ကျတယ်လေ။နေကလာတဲ့ကောင်ကအကျယ်လေးမှရှားလာလို့နောက်ဆုံးည6နိုင်45အခေါက်တင်းမိုးပဲပြီးတော့တာ။ မျိုးကိုရောက်တော့ကောင်းကင်မှာမိုးကရုတ်အောင်မဲလို့လေရလဲတခုခုနဲ့တိုက်နေသေးတယ်။ကားဆိုင်လို့စင်းတော့အပြက်လဲမှာကျမတယောက်ထဲပဲရှိနေတာ။ပဝင်းစီကလဲလူသူကိုกินလို့လေရတိုက်လေသိပင်တွေအားရင်ထိုးလှုပ်ရှားနေလိ။အဲ့လိုဖြစ်လေလေကြောက်လာလေလေပဲ။အဝယ်လဲကမှောင်တော့ပိုးဆိုးတာပေါ့။အဖေတားရှိနေသေးမယ်ဆိုလို့ရှင့်တော့ဇမောက်လာကျူမှာတော့ကျင်းနေသေးတယ်။အဖေကလဲဘေဘွားမှာရောက်နေရလဲတော့မသိတော့ လာနေဖះဆာရုပ်ပြီးတော့မှာတဝီဝီတခုဟူလေပြင်းတန်ရဲ့အောက်မှာသီးကိုဆုပ်ခြင်ပြီးတော့မှာရှောက်လာကြီးတယ်ပါလာတဲ့တက်ပြီးတလုံးကိုအဖိုးရုပ်ကိုဆိုနှက်စေလေးမှာခါတိုင်းလိုပဲတင်လူလိုက်တာပြီးတော့အဖိုးလေရီမူးကြီးတောင်လို့ဖြစ်နေလို့သမီးကိုဒီညလိုက်ပို့ပြီးတော့မှာစားရှောက်ပေးပါအဖိုးရေသမီးကြောက်လို့ပါကျမအဲ့လိုပဇက်ကနေပြောလိုက်တာအဲ့လိုပြောပြီးတော့မှာလန်းချိုးလေးတဲ့အဝင်ပါ မမျော်လင့်မဲ့နဲ့လူညောင်ရဲ့တဏ္ဍာကိုမောင်ရိတ်တ ਿਆਂ နေဝိုးတော်ဝတွေ့မြင်လိုက်ရတယ်။ရှင်င်းထဲမှာတော့တင်ကနေဖြစ်သွားတာပေါ့။လူညောင်ကဗလကကောင်"သူတို့ရဲ့တဏ္ဍာတွေမျက်နာရည်တော့မမြင်ဘူးပေါ့။သူတို့ညောင်ကကျမကိုစိုက်ပြောမှကြည်နေကြတာ။ဒါနဲ့ကျမကလည်းမယင်းပေမဲ့လဲပြည်တဲ့ပုံစံနဲ့ ठी ကိုတတင်းဆုပ်ကိုင်ပြီးແນນແນນလဲဝင်လိုက်ရော။နောက်ကနေသူတို့ညောင်ကလည်းไล่ပါလာပါလေရော။" จม้าก็ทีแล้งกูเม ah ี่ยนไล่เนะตรัวแล텡แล้งเจ้ฤ낼ไล่ตาบ่จาวเฮ้ยๆๆคณะนี่อนาก็นี่ติ๊อกก็ตันขะอุ้งๆเนะแลนขอนี่ตาจม้าก็แลตรัวก็ตะคามบ่เมี่ยนฟูๆติแลบ่ติดิတော့มะปี้อยู่ตะเม๋เวแลนไล่ดอไห่ก็วะแลไล่เลไห่เจสตรัวน้าบ่แลล่ะตีเจินหลอล่ะไล่กว่าเปียวนี่น่ะจา ကျမကပြေးလို့ဟန်ပြမန်းပြီးတော့အတင်းပြေးချလိုက်ပြီးတော့ရှင်တော့ညှက်ထားလိုက်ကြတာဖေရှင်တို့ဖေနော်ကျမတို့မထီးနဲ့အော်ကျင်းလို့လားအော်ကျင်းလဲအော်လေကတိုက်နေတယ်။အော်ဒီမှာတည့်ောက်ထင်ကကျမလေးပင်ပေါ်ကဆွဲကြိုးကိုဆက်ကနေဆွဲဖြုတ်လိုက်တာကျမရှိကိုထိုးလဲကျလှဖြစ်သွားတယ်။ပိဆက်၂ရက်လဆုချက်နော်မချွင်လဲပြီးညှက်တက်လိုက်ပဲမချွတ်ဘူးမပီးနိုင် အဲ့လိုអော်ပဲလို့ရောတယောက်ကသမายရဲ့ပါးစပ်ကိုပိတ်လိုက်ပြောမှာလူကိုနှောက်ပြင်ချုပ်လိုက်တာတယောက်ကတော့လက်ဆုပ်ကိုချုပ်ယူပြောမှာလူကိုမတော်တရားလှုပ်ဖို့အတွက်လှောင်ရှားနေတော့သမားကកံကြောက်ရုံးကြဲရင်းနေဖះရည်ကေရုံပါအဖိုးအဖိုးသမီးကိုကေပါအဖိုးအဲ့လိုပြောနေတဲ့အချိန်မှာသမိုင်းနေရင်ကိုလူစုတယောက်ကလဝါကြမ်းကြီးနေအာကုန် yay ချလိုက်တယ် ကျမလည်းထွက်ပြောမှာမြ这这ေကြီးပေါ်မှာမောက်ရဲလဲကျသွားတဲ့အချိန်ပါပဲတယောက်ကကျမရဲ့ကိုယ်ပေါ်ကိုခွာစီပေါ်မှာအင်းဒီခြေသေးတွေကိုဖြုတ်ဖို့စူးစားနေတဲ့အချိန်ဟာဘာကြီးလဲဟာဟခွေးကြီးခွေးကားကြီးပါလားကျမအားယူပြီးမျက်လုံးတွေကိုဖြုတ်ချလိုက်တဲ့အချိန်မှာအလိုကိုကြီးမာတဲ့ခွေးပြောင်ကြီးတကောင်ရှင်းနေတဲ့ကောင်ကြီးမဟုတ်သူကအဲ့တဲ့ပေါ်မှာအဝါပြောက်အဖြူပြောက်အကွက်တွေပါမြင်နေရတာ အမွှေးရှိရှိညလုံရရချုံထက်နေတဲ့အဆွေတင်းတဲ့ခွေးကြီးကဒေါသကြီးစွာနဲ့ပဲစားတကောင်လိုမဲဖိပြီးမှဟိန်းဟောက်ပြီးလူဆိုးနှစ်ယောက်ရဲ့နောက်ကျပခုံးပေါင်စားရာတွေကို깟ဆွဲခါပြစ်လိုက်တာ။ညယောက်သားငေးသင်ပေါအောင်អោပြီးော်မှမြေကြီးမှာလူလိုက်နေကြတာ။ဒေါသကြီးလာတဲ့ခွေးပြောက်ကြီးကလူဆိုးနှစ်ယောက်ရဲ့မျက်နှာရှင်းပက်တင်ပါလက်စားရာတွေကိုအတကောင်ကိုက်ခဲပြီးော်မှချေးနဲ့နေထလိုက်တော့သူတို့နှစ်ယောက်ရဲ့ အတကု ow, ale, ah une, o, o o, ံခင်အော်တန်တွ ma, une, ေကလည် ene, းကဘာပြက်တယ်လိ e ု o, ့လည်းသူးညဲနေတာကျမကလည် a, းလက်ကြပါအောင်ကဲကြပါအောင်လို့အော်လိုက်ရေ be, ာလူတချို့မီးအောင်နေထိုးပြောင်းမှလက်နေတွေနဲ့ယောက်လာကြတယ်လက်နေမီးအောင်အချို့ကတော့ကျမတို့အားလုံးရဲ့ကိုပေါ်အတီးသီးဖြားကြနေတာအမှပဲအေယာမခွေးပြောက်ကြီးကစူးရှတဲ့မျက်လုံးနီနီရဲရဲကြီးအစုံနဲ့မီးအောင်ရှိတဲ့နေရာကိုလမ်းကြည့်ပြောင်းမှနေရိုင်းတကောင်လိုမျိုးပဲလင်းမြနာမျိုးနဲ့ ညောင်ပင်ကြီးရှိတဲ့နေရာကိုပြေးသွားတာ哦။ชาวอาล่องကมีห่างในแลบยอมมาเปลี่ยนจ้ะ။ညောင်ပင်အ ქვენ ရောက်မှပဲခွေရပြောက်တွင်သွားတာ။ແນເນຍາບາជីພູມຍາတို့,ກາລະດາກອງ,ໂກມຍາຫັນတို့,ໂບຂိໃຫງດວາတော့သွေးແດຍແຍແນະອັດສົດສົດອັດແပြက်,ອັດ້າດແລະເນພໍໃຫ້ຍີ້ညູ່နေລະລູນຍາໂອຈີပြောင်ມາຈက်ເຕင်းມွှေးညင်းတွေຖົກົ່ງຈາລະແດ່။အဲ့ဒီမှာຈမາກະອພິເຮັດອໍານကိုပြောပြလိုက်တော့ သောတာထွက်ပြီတော့မှာတချို့ကလည်းအတိတက်မယ်လို့လှုပ်ကြတာပေါ့ဗဂျီဖိုးမြကမလှုပ်နေရက်စကံအဲ့ရမယ်လို့ပြောလို့ညက်တက်သွားကြတာလူဆိုးနှစ်ယောက်ရဲ့အနီမှာဆွဲကြိုးရောလက်ဆုပ်ရောပြန်တွေ့ရတယ်ခွေးဆွေရာတန်ရတွေကြောက်လို့မြေမကောင်းရှုမကောင်းဖြစ်နေတယ်လို့ရေကြီးတဲ့ဒုနဲ့အိတ်ကက်နဲ့သေရုပ်ကိုတန်ပြောမှာပို့ရတယ်မကြောက်ဘောက်သေရုပ်ကိုရဲအမှုတန်တွေရောက်လာတယ်ဒုရဲ့အုပ်ကဒီနှစ်ယောက်ကထောင်းထွက်လူဆိုးကြီးတဲ့ ယေ ism, yeah! wow. wow. ာက်ကတော့ဖီゾတဲ့ယောက်ကတော့ငညက်ကြောတဲ့ဣစင်ပျော်ပြတော့ရဲအောင်ရောရဲတက်တာတွေရောအော့ဩကြတာဗောဟွခွေးပြောက်ကြီးယုတ်ချီးဝင်လာပြီလို့လုံမို့ဆိုရင်တော့လीစိတ်တော်မစင်စားရဲ့တော့အဲ့လူညလေးပိုင်းပါကျမကအိမ်မဆန်တကုတ်ကိုထူဆန်းစွာနဲ့မျက်ခတ်ပါတယ်အိမ်မယ့်ထဲမှာကျမတခါညပဲအပြင်တွေ့ခင်ရတဲ့ယောက်ကြောင်တော်ဝေးနဲ့အဖိုးကြီးရေ မိအဖိုးအဖိုးနော်အဖိုး့မမီးရလားမမီးပါတယ်အဖိုးရဲ့တမီးအဖိုးတိပါတယ်အေးအဖိုးကတမီးတို့ကိုတတ်နိုင်သမျှစားလျှောက်ခဲ့ပါရယတနာ၃ပါးကိုမမီးနဲ့ကြားလားဟုတ်ကဲ့ရှင့်အဖိုးသွားမယ်အဖိုးအဖိုးနေလဲအဖိုးလဲကြတယ်ခေါ်တယ်ဘောလဲခေါ်တယ်မရမြန်လိုက်တာညစီရှိမှပျောက်သွားတယ် ကျမအိမ်မက်ကနေလန်နိုခင်းအဲဒီနောက်မှာအဖိုးရှိတဲ့ညောင်ပင်အရွက်ကိုလက်အုပ်ချီပြီးမှဂါရဝပြုလိုက်ကြအခုရောအဲ့ဒီညောင်ပင်ကြီးနဲ့နှက်စင်လေးရှိသေးလားမရှိတော့ဦးညို့မိုင်းရအဖြစ်ကတော့ဒီလိုပါပဲရှင့်၁63ခုနဲ့မြေယာပြည်ပြင်းနဲ့ဒုချက်ွက်ွက်တွေကိုရိုက်တော့ဝရူစာတွေနဲ့လက်အတွက်တွေဖောက်ကြတယ်အဲ့ဒီလဲအေရီးယားနဲ့မလွတ်လို့ညောင်ပင်ကြီးကိုခုတ်လဲကြတာပါ အဲ့ဒီမှာထူချတာကိုအာလုံကမြင်ရပါလေ။အလုသမားတချို့ကညောက်ကိုင်းတွေကိုဒါပစိန်တွေနဲ့ခုတ်ကြတာ။နှောဝကိုခုတ်လို့မရဘူးတဲ့။အရာတော့မချီလို့ပြောတယ်ယော။တန်နှုံကြောက်ခဲခုတ်ရတယ်လို့ပြော။ဒါသွားပစိန်သွားတွေကလက်ကုန်တာတဲ့။ခုတ်တဲ့အလုသမားတွေကလည်းအဲရောက်ရင်ဝန်းရှော်လိုစေုံတွေပုတ်ကြတယ်။အဲ့ဒီမှာတက်တော်ရှိဆီရှားကိုကြီးကြွာလာပြောမှဒီကတော့ဒီညောက်ပင်ကြီးကိုခုတ်ချင်လဲချင်ရင်တော့ဒီကတော့တရားအစီအေလောက်တဲ့သူ ကတော့ပွဲနဲ့ပြစ်တိုင်းခံပြီးတော့မှပြောင်းရွှေ့ပြီးဖို့ပြောပြီးမှပဲခုတ်ချရတယ်။အရင်မှရောက်ကဆူကြီးရှိတယ်လို့ပြောတော့မှပဲအောက်ချုပ်ရုံမှုလုပ်တဲ့သူကကရော့ပွဲတပွဲကိုပြီးအချိုးအချောင်းတွေကိုပြော၊မြစ်တန်စကားဆိုပြောမှအပိုင်းအဆိုင်တွေကိုဘိခိုသူတွေကိုအခုချိန်ကြီးစပြောမှတခြားအလိုရှိရာတင့်ရအရက်ကိုပြောင်းရွှေ့ပြီးကြပါလို့အမွေးတိုင်းတွေစီမီတွေနဲ့ပူစောကုတူပြောပြီးရင်နောက်ပိုင်းမှပဲတိတ်ကိုင်းကိုအလွယ်တကူခောက်လို့ရတော့တာတဲ့။နောက်ပြီးတော့မှပင်စီကို ဘုဒ္ဓဆရာနဲ့ထိုးလဲပြမချပြလိုက်တာ။မငြိမ့်ရင်တော့နောက်ပါအိမ်မက်တွေပါပြေးသေးလား။ကျမတို့သားမီးပါဝင်လည်းလည်းလူတွေကပါစိတ်မကောင်းကြ။တိပိကြီးလည်းတော့ပြဲ့ရီချခဲ့ရတယ်။သာသုသမီးဆိုလည်းအဲ့ဒီအဘိုးရုတ်ကဆိုးစီပါပဲ။သွားပြမစုပင်ကြတာဟုတ်။အဲ့ဒီအိမ်မှာအဘိုးရုတ်ကဆိုးရှိတော့မှန်းရိတ်မိပြန်မယ်လေ။မြစ်တာပေါ့မပြတ်ကြပါဘူး။တညအိမ်မက်ထဲမှာအဘိုးတို့ရတယ်။ အဖိုးဟာအဝေးကြီးကိုပြောင်းသွားရပြီတဲ့။ယတနာ၃ပါးကိုမမေ့ပါနဲ့။စတောရှိဆရာတော်ကြီးကိုကျွတ်ဆူဆောက်ရှောက်ပါ။အဖိုးကအပြောက်ပီဝေးပါ။အဖိုးဟာအဝေးရနေဆောက်ရှောက်ပါမယ်လို့နောက်ဆုံးပြောသွားခဲ့တာ။အခုဒီမှာအသက်လည်း90ကျော်ပြီလေ။လူဆိုးလူသွမ်း၊မွေးဆိုး၊กินဆိုး၊တရေတစီတွေရဲ့ဘေးကနေလုံးဝကင်းနေစေပါပဲ။ဒါတော့ယတနာ၃ပါးကိုကျေစုနဲ့အဖိုးရဲ့မြစ်တာကုန်းကျေစုတွေလည်းပါဝင်ပါလိမ့်မယ်လို့ သမ ང་ ကတေ <im itation> ာ့လုံခြုံယုံကြည်နေစေပါပဲရှင့်။169ဩဂုတ်လဆန်းညဥ်ပိုင်းအချိန်မှာကျွန် toy အိမ်ရှိကိုတံခူးကြီးလာတဲ့ကိုရိုက်ကာတစီဆ ਾਇ ရောက်လာပြီးတော့ကားပေါ်မှာအသက်80ရွယ်အမီဦးတယောက်နဲ့အသက်25နှစ်လောက်ရှိတဲ့လူငယ်နေယောက်ကဆင်းလာပြောမှကျွန် toy နမည်ကိုမီးပြောမှရောက်လာခဲ့ကြတာပါ။ကျွန်တော်ကဖြူဝင်းနေတဲ့အသားရည်နဲ့မြမပိတာလွန်လာတဲ့အမီဦးကိုခောင်းရင်ဘက်ကနေနေရာပြေးပြောမှ လာတဲ့ကိစ္စကိုမေးမြန်းလိုက်ပါတယ်။အမေနာမည်ကဒိုမီမီစီလို့ခေါ်ဗားတာယင်။အမေကတားဆိုင်ရေးဆရာဖတ်ပရိသတ်တယောက်ပါ။တားပင်နိုင်ရေးနေတဲ့တူရီဇမ်မဂ္ဂဇင်းလဲလှဆိုင်ဖတ်ပါတယ်။အထူးတဖြစ်ပေါ့နော်။တားဆိုင်ရေးဆိုင်ရှိတဲ့ကင်မရာဝတ္ထုတွေကိုဂယုတဆိုင်ဖတ်လေ့ရှိပါတယ်။အမေရုံးနေတာကတော့ခုနလွှာတိုက်အပေါ်ဆုံးထပ်မှာပါတာယင်။ သားဆိုင်စီဆရာစီကိုလာရတဲ့အကြီးအကဲအောင်ရကတော့အမိလူမမဲရွယ်အသက်70နှစ်ဝင်းကျင်မှာမျက်မြကိုတွေးကြုံတွေးခဲ့ရတဲ့အဖြစ်ဆန်းတစ်ခုကိုပြောပြချင်လို့ပါတာရင်လောကမှာထူးဆန်းအပ်ဖွယ်လောကီပညာအစမ်းအကျယ်တွေ့ရှိတာကိုအော်ဘနန်ကြုံခဲ့ရလို့ပါဒါနဲ့ဒူတရဏဂုံရဲ့တကူကြီးပုံကလေးသားဆိုင်စီဆရာရဲ့ဇာဗေအသက်ပညာနဲ့ကြည်ကြဲပြည့်ပြည့်အများကြင်ကြဲလိုက်နာရုပ်ကြီးပွားများစီခြင်းလုံးလုံးဒါကနေသစိ ပြောပြချင်လို့ပါတားနာထောက်ချင်ရင်လားဟုတ်ကဲ့ပြောပါမင်းကျွန်တော်စိတ်ဝင်စားပါတယ်ဗျဒီလိုတိုင်းရဲ့အဲ့လိုနဲ့အမေကြီးနှမမီးစီကစိတ်ဝင်စားဖွယ်ကောင်းလာတဲ့ကင်မရာစင်တီကုဋေစင်လဲကိုအသေးစိတ်ပြောပြခဲ့တော့အမေကြီးပြောပြတဲ့အပေါ်မှာချ िख ံပြောမှအခုလိုပဲဖြစ်ဆွဲချက်မုံးမဲ့ပြောမှဝဋ်ထုလိုမျိုးရေးသားလိုက်တာဖြစ်ပါတယ်တဲ့အဲ့ဒီတော့ကအမေက7နှစ်သမီးအရွယ်လောက်ရှိပြီကွ အမေတို့ပြောင်းလာတဲ့အိမ်ရဲ့ကောင်းရင်မှာဦးအုပ်ကနဲ့ဒွန်စိင်ခင်တိတ်ကြီးလေများနေတဲ့အိမ်ကြီးရှိတယ်။မကြာခင်မှာပဲအမေတို့မိသားစုနဲ့ဦးအုပ်ကဒွန်စိင်ခင်မိသားစုကချင်းချင်းကရရမလို့နဲ့အိမ်တိုင်အိမ်လိုမျိုးယင်းနီးသွားပြောင်းမှဝင်ချထွက်ချရှိလာကြတယ်။ဒီမှာထူချတာအရင်ဦးအေကနဲ့ဒွန်စိင်ခင်ကအကျင်လေးများဖြစ်ပြီးမဲ့လဲတယောက်နဲ့တယောက်ဟဲဟဲပက်ပဲရှိရှိမုံမုံအကျင်လေးများဟပ်ပလုံဟုတ်မရှိကြဘူးကွ။ လဲဆလုံကတော့ခက်ခက်တက်တက်ကြီးပါပဲမသိရင်တော့သူတို့နယောက်ကသစင်းတွေအတိုင်းပဲဏီတာစားတာတခွဲတပြားပဲတိလားတိုင်းဘတ်ကြီးဦးအုပ်ကကိုကြည်လိုက်လို့ရွှေတော့စိတ်ပတိဒိုင်ဂိုင်နဲ့ဖရာဆင်ရှစ်မှာရုပ်ဖတ်ဒရဆန်ပွားများပြောင်းမှတရားထိုင်နေပတိစိတ်တင်းအတိတ်ထံဝင်နေတာမျိုးမကြကနာတဲ့မြန်တက်ပြီမဲ့ကြီးတော်ကြီးတော်စိတ်ခင်တော့အမေးရလို့ပဲတစုံတရားကိုတွေးတော့စဉ်းစားပြောင်းမှ တခုခုကိုတ <Mechan> န <ics of representatives> ်စ <shop> ီနေတဲ့လူမျိုးဟန်ပန်ရှိနေတာကိုတွေ့ရတာ။နေအောင်စလုံးကအထူးသဖြင့်အမေကိုသိပ်ပြော်မှချစ်ကြတယ်။အဲ့ဒီတုန်းကအမေကဝဝတက်တုပ်ဖြူဖြူဖို့ဖွေချစ်စရာလေးလို့အမေတို့ရဲ့အမေတွေကတော့ပြောကြတယ်။အမေတို့တအိမ်သားလောက်ကပြောမှန်းဆိုရင်တော့ဘုရားဘာသာစစ်စစ်လူနေထိုင်ပြောမှအမေသမီးဖခင်တရားအလောက်ကိုလူကြီးတွေရောကလေးတွေပါလောက်ခံကြပါရဲ့။အမေစွေအလကားနေနေတဲ့အချိန်အားရင် တရဏဂုံကိုယူနေတာဖုယားရှိခိုးအမျိုးမျိုးနဲ့ပိရိတ်ကြီးတွေကယူသိမ့်၊ရသိမ့်တာတွေကိုအမရယုံအဖိယပါတင်းပေးနေရလို့ရသည်မှာယူနေတာပါပဲဖုယားဆောင်အမြဲနဲ့ယူနေလေးရှိတဲ့အမိကိုဗာဂျီဥဩကာကလေးလေးစားစားချစ်သလောက်ဗာဂျီဥဩကာရဲ့ဇနီးဂျီတော်တော်စိန်ခင်ကတော့အဲ့ဒီဖုယားဆောင်ကိုအလကားနေရင်မယူဖို့အတွက်သူမကြခဏချိန်မြဲလေးရှိနေတယ် ရိုဒိုဆိန်ခင်ကအမေကိုတကယ်ချစ်ရှာပါတယ်တာရဲ့သူအိမ်သွားလိမ့်မယ်ဆိုလို့ရှင်တော့စားကောင်းတော့ဖွဲ့တွေချကြွေးလေးရှိတယ်။ပါဇက်ကလည်းကတ္တမီလေးကတ္တမီလေးနဲ့ပြိုးလို့ကိုမစုံဖက်ဖက်ပြုံးမနှမ်းလိုက်ရတာလေ။ပားရွေတော်ပိတ်ထိုက်ကုန်မလားလို့တော့မှတ်ရတယ်။စားကောင်းတော့ဖွဲ့အစမ်းတွေချပြွေးလို့ရှင်တော့အိမ်ဘက်ကိုကူးလာပြုံးမလာလာပြေးတယ်။အမေရမီဘာတွင် ਨੇ စကားဝိုင်းဖွဲ့လားဖွဲ့ရဲ့ ဇီတော်တော်စိန့်ခင်ကစကားပြောလဲစကားအရင်ပြောကောင်းတာဒီလိုနဲ့ပဲနေလာလိုက်ကြတာရက်ကະລအတန်ကြာခဲ့တော့ဗောတာရဲ့ဒီနေ့လေကြာယူဇီတော်တော်စိန့်ခင်ကစားဆင်ဟင်းချက်ပကံလာပို့ရင်အမေတို့အဖေတို့နေ့စကားဝိုင်းဖွဲ့နေကြပါလေရော့အဲ့ဒီအချိန်မှာအမေကသူတို့မလန်းမကမ်းမှထိုင်ပြောမှအလကားနဲ့အလကားအချိန်မဖြုန်းမနေတဲ့တရဏကောက်ကိုရွှတ်နေတာ ပုန်တံတရဏက္ကသမိတမန်တရဏက္ကသမိတ wow ိုင်ကံတရဏက္ကသမိခဏလောက်တိတ်တိတ်နေပါလားသမီမဆီရှင်ជីတီရုစကားပြောနေလို့ခဏလောက်ရှက်ပြီးပါအောင်သမီရဲ့ជីတော်တော်စိန်ခင်ကအမ يه မျက်နာကိုစွတ်စွတ်ဆတ်ဆတ်ကြည့်ပြီးတော့မှဖះးဆိုင်ယွနီတာကိုအတင်းကိုရက်ခိုင်းနေတာအမေကလည်းမရက်ဘူးအစ်စ်ပါနေတော့အဆက်ပြောမှယွတ်နေလိုက်တာ အရာကြီးတော်တော်ဆိုင်ခင်ကမင်းနှစ်မျိုးတလို့သူ့ရဲ့စကားနာမထောင်လို့စိတ်ဆိုးချင်တယ်လို့လုံနီတာနဲ့အမေကသမီတူတူရွဒါနဲ့ပတ်သက်ကတူတူလေးရုပ်ပြောင်းမှာအမေတို့ကြီးတော်တော်ဆိုင်ခင်တို့စကားဝိုင်းကိုမတိမတန့်အခင်ခန့်နေလိုက်ကြအခြေရောဆယ်မိနစ်လောက်ကြာပါလေရော့ဟဲ့သမီသမီရဲ့နောက်မှာကြာကြာကြီးဟဲ့ ជីរတော်တော့စိန်ခင်ကစကားပြောနေတဲ့ចံလန်းကနေအမေရှိတဲ့နေရာကိုလမ်းကြည့်ပြတော့မှလက်ညှိုးထိုးလိုအလဲတကြားအော်လိုက်ပါလေရောဒါပေမဲ့အမေကတော့လုံးဝမလန့်ဘူးအမေရောအဖေရောကလည်းជីរတော်တော့စိန်ခင်အမေကိုနောက်ပြောနေတယ်လို့မှတ်ပြောမှမလန့်ကြမစိအနောက်မှကြာကြာတော့စိန်ခင်ရဲ့ဟန်ပန်ကတကယ့်ချားကိုတွေ့လိုက်ရတဲ့လိုမျိုးမျက်လုံးအဝိုင်းသားအော့ထိတ်လန့်တဲ့ပုံစံနဲ့ တဲ့ ਨੇ ဝဲနောက်ကိုပြင်ပြင်မလှည့်ကြီးလိုက်တော့ကြောင်အစာလေးတောင်ကိုတွေ့လိုက်ရတယ်ဘယ်အောင်လဲတော့မသိဘူးအိမ်မှာတော့ကြောင်လုံးဝမရှိတာတော့အမှန်ပဲကြောင်မဟုတ်ပါအောင်ကြီးကြီးရင်ကြောင်မှာကြောင်ကြောင်မိညာမိညာအမေကကြောင်မားလို့ပြောပြီးတောင်လမ်းလဲခေါ်လိုက်ရောကြီးတော်တော်စိတ်ခင်ကကြောင်ကိုလဲကြည့်ပြီးတော့ဟဲ့ကြာတွားတွားအဲလူမျိုးပဇက်ကနေပြောလိုက်တော့ အမေတို့စီကိုစိုက်ကြည့်နေတဲ့ကြောင့်ကနောက်ဘေးမီဖို့ဆောင်ဘက်ကိုရွာခနဲ့ပြေးတော့ပါလေရောအမလီအဲ့ဒီအချိန်မှာပဲနောက်ဘေးမီဖို့ဆောင်တဲကနေပြစ်စည်းတချို့လွတ်ကျကွဲတဲ့အတန်းတွေကြားလိုက်ရပြီးတော့မှအိမ်ဖော်မလေးမှအကြင်ရဲ့အလက်တကျအော်တန်းကိုကြားလိုက်ရပါလေရောဟဲ့အကြင်ဘာပြစ်လို့လဲအမလီလာလာကြပါဦးကြာကြာချင်းကြာချင်းအမေကျိုင်းလာကြပါဦး အကျန်ကြောင့်လက်တကြားငေးတဲ့ပေါအော်နေလို့အမီရောအဖီရောပြီးဖို့ဆောင်တွေကိုပြေးဝင်သွားကြတယ်။အမီနဲ့နောက်ကနေပြေးပြေးမလိုက်ဝင်သွားတယ်။တမဲတလင်းပေါ်မှာဟင်းပကတ်တချို့ကြောက်ွဲပြေမှာဟင်းတွေလွေ့စင်ပြဲကျနေတယ်လို့မြို့ဝင်အိမ်ပေါ်ကလည်းမလေးမအကျန်လည်းမျက်နှာကိုလဝားနေအောင်ရင်းနေပါဇက်ကကြာကြီးကြာကြီးကြောက်တေးကြောက်တေးနဲ့ထိန်လို့မရအောင်ပြိုးပြေမှာအော်ဟစ်နေတာ။ဘယ်မှာလဲကြာအကျန် ပ er like, ေးပါလေဟုတ်ပါလေဟုတ်ပါဟောဟောဟောထထသွားပြီထထသွားပြီသူအဲ့လက်တကြားလက်ညှိုးထိုးပြတော့ခြေလိုက်တဲ့အချိန်မှာဆွဆွာအမေတို့တွေးခဲ့တဲ့ကြောင်အစာလေးကလူတွေကိုစောင့်ကြည့်ပြတော့မှမိဘူဆောင်တကားဝါကနေပြေးထွက်သွားပါလေရောကျမကြောက်တယ်ကျမကိုကိုက်တော့မယ်လောက်ကြပါဦးရှင်အကြံအတူတူဆက်စန်းကြောင်လက်ရှုံကန်အော်ဟစ်နေလို့သူ့ကိုမနေဝိုင်းပြတော့မှချော့သိမ်းနေရတယ် เจ้าบาเฮนอาจารย์อะเตยแท้ต๊าบาบะมาหมอบูเอเอเอน่ะเอน่ะจาจาแอมลีเจ้ามาไก่ด้อมเมมาหลุบปาเนมาหลุบปาเนอาจารย์เจ้ามาหนีเยบะหนีเยบูอะลาหนีบีลาหนีบีไก่ไก่ด้อมเมอาอาจารย์ちょกทาเรจากอเตยยุบปี้เปียทั่วမလို့လုတ်နေလို့ちょกမို့မရတဲ့အစုံတူးနဲ့တုတ်ထားလိုက်တာอาจารย์ကိုအာယုံစိုက်နေတဲ့အချိန်မှာဘဲកောင်ရဲ့အိမ်ကဒေါ်စိန်ခင်က သူအိမ်ကိုပြန်သွားပြီးကြွရတော့သူများကိစ္စဝင်မပါခြင်းမဆက်စုခြင်းမလို့ထင်နေတာအလို့ကိုကြောက်လက်ကြံလို့ဒီပြီးတော့မှာစိတ်ဝေဒနာတည်းတောင်လူမျိုးပဲအကျံမကြကားတော့အိုဟိနေတာအကျံရေကိုပုံမှာအဝတ်စားတွေအလဲဖျူဖျဲရေတွေဖြစ်လို့အကျံရေအိုဟိတဲ့တွင်ကြောင်းလို့အင်းဒီနိုင်ခြင်းတွေကလိုင်းအောင်ပေါ်မှာစုံစမ်းတည်းမိမြင်ကြာတာပေါ့ဖြစ်စင်ကိုပြောပြတော့အလောကနားမလဲတလို့ဖြစ်ကုန်ကြာတယ် အစ်က <mile> ျန <descon fin ery nonsense> <medim> ်လက်တည်မင်းမြတ်နှစ်သူတွေကိုပါဆက်ကနေဂျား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 ကြည်လာနေပြီခိုက်တော့မင်းအဲ့အရာကိုအော်ဟစ်ပြောမှအကူကြီးတောင်းနေတဲ့လူမျိုးပဲမျက်စိသင်ငယ်နဲ့အာကိုတကြီးကိုလှိုက်ကြည့်နေတာဒီလိုအမေတို့အိမ်ကတနေ့လုံးတညလုံးထိမ့်မနိုင်တိမ့်မနိုင်ဆူညံနေတာကိုခေါင်းရင်းကျန်ကကြီးတော်တော်စိတ်ခင်ရောက်ကြဦးအုပ်ကလည်းကြားယောအဲ့ဘက်ကိုယောက်ချလိုက်ပါလေယောဘာဂျီအိုအုပ်ကက မအကျံရဲ့ထိတ်လန့်ကြောက်ရွံ့နေတဲ့မြင်းကွင်းကိုလည်းမြည်သွားရော။ဘာဖြစ်တာလဲတော့ကြိုင်။ဒီမှာအမေတို့အမေတို့ကြိုင်ကជីတော်တော်စိမ့်ခင်ဟင်းလာပြီးပုံကဆ ாய் ပြောင်းမှအမေကိုတော်စိမ့်ခင်ကနောက်မှကြာကြီးလို့လမ်းပြောင်းမှနှောက်ပြောင်းပြောလိုက်ရ gain နေ။နောက်ပြီးမိဖို့ကြောင့်မှချက်ပြုတ်နေတဲ့အိမ်ပေါ်မှလေအကျံကြာကြီးကြာကြီးဩပြောင်းမှတကယ်ကိုထိတ်လန့်ယူသွက်သွားတယ်လို့ဖြစ်သွားတာကိုရှင်းပြလိုက်တော့ बादी ଓ ဩကာကပြည်နာတစ်ချက်ပြက်သွားတယ်။အဲဒီနောက်မှာအန်ဂျယ်ရဲ့ချီလီကိုအတင်းကျဆစ်စီကြည့်ရှုပြီးတော့မှသူရဲ့အိတ်ဘက်ကိုပြန်သွားတယ်။မကြပေါင်းချက်ချင်းဆိုသူလိုပဲပြန်ရောက်လာတယ်။ဘာဂျီဦးအုပ်ကလက်ချဲပါတော့မိုက်ကင်ဆက်ကိုအင်းတစ်ချက်ပါလာပြီးတော့မှဘာဂျီကအဲ့ဒီအင်းကိုမိဖို့ရဲကမြင်တာတဲ့တိုင်းတစ်တိုင်းမှကတ်ထားလိုက်တာ။ပြီးတော့အန်ဂျယ်ကိုရှီမန်းရီစင်နဲ့တောက်ပြင်းလိုက်ရော ရောက်နေတဲ့အကျန်ချက်ချင်းသက်တာတော်ပြောင်းမှလူကောင်းတယောက်ပြင်ဖြစ်သွားတာပါ။တမီအကျန်ရှင်အဖကြီးအကျန်ကလူမျိုးခြားကလမလေးမလို့စကားကတော့သိပ်ပြောမှမပီရှား။တမီတရဏကုံရလာဟမ်အံမရဒါဆိုရင်တော့ပပကြီးအခုကပ်ပြီးခြားတဲ့အစီအရင်ကိုနေစဉ်အယုတိပြအယုပြုတ်ပြီးအလွတ်လုပါအဲ့ပါ၄ကောင်းသွားလိမ့်မယ်နားလေလားဟုတ်ဟုတ်ကဲ့ဗာကြီး ပြောရရင်ဗာဂျီဦးအုပ်ကကောင်းမှုကြောင့်အကျန်းမလန့်တော့ပါပြီးတော့ဘငိုးတော့အောင်လဲမအောင်တော့ဗာဂျီညွန့်ကြတဲ့အချိန်စူစိုက်တိပြောင်မအူသေးပြူပြီးအချိန်ရသမျှပင်အမေတို့အလုံးကလေဝန်းတာသွားကြတယ်ဒါနဲ့အမေတို့မိသားစုတွေကအကျန်းဘာဖြစ်နေတာလဲလို့မေးတာပေါ့အကျန်းဘာဖြစ်တယ်လို့မေးတော့ဗာဂျီဦးအုပ်ကဘာမှမဟုတ်ပါဘူးတရားရောက်ကဖန်စားခြင်းလို့ကောက်သားပါပြီးမပူနဲ့လို့ပြောပြီး ဒီကိစ္စကလည်းလောက်ပြီလို့ကောင်းသွားတယ်ဆိုတာဘသူမှရှာမပြောနဲ့လို့လဲမှားသွားပါတယ်။နရဲမြောင်လဲမြောင်ယောကောင်းရင်အိမ်ကជីတော်တော်စိတ်ခင်အိမ်ကိုယောက်ချလာပါလေ။အိမ်ထဲကိုဝှက်ပက်လဲကြိပ်ပြီးတော့ဟဲ့ပတ်ကြိုင်ဟိုတနေ့ကလက်နေတဲ့ကောင်းပါလေ။ဘလို့ဖြစ်နေသေးလဲဟင်။ကောင်းသွားပါပြီ။ညီတော်ကဘာလို့ချက်ပြုတ်နေကြရလဲ။အဲ့လိုပြောရင်မိင်းနဲ့မိဘူးဆောင်တဲကိုဝင်လာလိုက်ပြီးတော့အိမ်ဖို့ကလမတ်လေးအကြံကို ဆူးဆဲတလိုမျိုးလိုက်ကြည့်နေရကနေတိုင်မှာကတ်ထားတဲ့အစီရင်ကိုတိတိကျကျကိုစူးစူးစဆိုင်ကြည့်နေရင်လည်းဒါဘယ်လိုလှုပ်ထားတာလဲအကျိုင်။ဘာဖြစ်လို့လဲမှမဟုတ်ကဟုတ်ကရိတိုင်မှာကတ်။ဒါကြောင့်မလို့ညည်းရုံအိမ်ပ။ဖြစ်ချင်တိုင်းကိုဖြစ်နေကြတာ။အခုပင်ဆွဲဆုပ်လွတ်ပြက်လိုက်။ဟိုဟိုအဒါလေးဟိုဒီ။ဟိုဒီဒီဒီနဲ့လှုပ်နေနေ။ခြေရင်တို့ဒီတဲ့အိမ်သားလုံးတောက်ခရောက်နေမယ်။နေနေနေငါရှင်းလိုက်မယ်။ ရောစိန်ခင်ကပဇက်ကလည်းပြောလက်ကလည်းတိုင်းမှာကတ်ထားတဲ့အင်းကိုဆူဆူဆက်ဆက်လန်ဆွဲဖြဲပြီးတော့မှပြီးကြောင်နေတဲ့မီပိုတဲကိုတတတတယူဆိုးပြောမှပြည့်ထက်လိုက်တယ်အင်းချက်ကမီပိုပေါ်မှာချက်ချင်းပြီးကျွဲမြော်မှထူဆန်းစွာနေပဲထူဆန်းစွာနေပဲအယောက်ဆုံးဖြတ်တောက်လို့ညိမ့်ကြသွားပါတယ်ဒေါ်စိန်ခင်ပြဲသွားပြောမှညက်နေလဲရောက်ရောအကြံပေါက်လာပါလေရောအဲ့ဒီနေ့ကတိုင်းပဲ ကြတိကြာကြီးလာနေပြီကြာကြကျွန်မကိုကြိုက်တော့မဲလှကြပါဦးခဲကြပါဦးရှင်အဲ့လိုမျိုးပဲငေးတဲ့ပအောင်အဟေ့ပြီးော်မှအိမ်ထဲမှာပြေးပါလိင်ရောပြေးရင်လှရင်အိုးခွက်ပကံတွေကိုတိုင်ပြီးပြောမှအကောင်ကိုပြိုလဲပြောမှ क्वे ကုံတာနောက်ဆုံးထည့်လို့မရတဲ့စုံတိုင်မှာထုံးစံအတိုင်းကျိုးနဲ့တုတ်ထားလိုက်တာသမီးကျွေးလို့ကလည်းမစားအောင်ရေးတိုက်လို့ကလည်းမတောင်းတစားကအမြုပ်တွေထွက်ပြီးော်မှ စိတ်ဝေဒနာတေးတယောက်လူမျိုးပဲကြောက်လက်တကြောက်အိုဟိနေလို့အနာမှာလူတွေဆောက်ထားရတယ်အဲ့ဒီအချိန်မှာအမေရဲ့အိမ်တန်းအလုံးမျိုးလိမ့်ながらတော့ជីជីမဆိန်ခရရောက်ကြဘជីအုပ်အကံမှာပဲအိမ်ဘက်ကိုလဲကြိုက်လိုက်တော့လေးဘជីကိုမတွေ့အန်ဂျယ်ရဲ့မိဘတွေကလည်းဟောအဝေးကြီးมาဒါနဲ့ဆင်းရုပ်ပို့ရကောင်းတို့တို့ဆရာဝန်ခေါ်ပြရကောင်းတို့တို့တိုင်ပင်နေကြပြောမှာအများဆန္ဒအရာဘជីကိုအုပ်ကာကိုဆောက်ပြဖို့အတွက် နောက်နေ့မိုးလင်းတော့ဗာဂျီယိုအုပ်ကရောက်လာတယ်။သူဖုရားသဇူမာအဋ္ဌိသင်ပတိသိုင်းလို့မရှိတော့တာပဲ။ဗာဂျီဟာအကျင့်ရဲ့အဖြစ်ကိုမြင်တော့အရုပ်ဆိတ်မကောင်းဖြစ်သွားခဲ့တာကွဲ့။အကျန်က"ထမိန်တော့မနိုင်တော့လို့ခါကျူဆာနေချီချားနေရတာကိုမြင်ရတာကို"ဒါနဲ့ဗာဂျီအုပ်ကကဘလို့ဖြစ်ရပြင်ပြီလဲလို့မေးတော့အမေတို့အဖေတို့က မင်းရជីជីမတ်ဆိုင်ခင်ရောက်လာပြီးတော့မတတမီပြီးတိုင်မှာကတ်ထားတယ်အင်းချက်လည်းတွေ့ရောတအိမ်သားလုံးထောက်ခတ်ရောက်ကိုကျူးနည်းကုန်ချလိုက်မယ်လို့ပြောပြောမှာအင်းချက်ကိုမိဖို့တည်းပြည့်ထည့်သွားတဲ့အကြောင်းပြောပြလိုက်တော့ဘာဂျီအိုအုတ်ကာကပျက်သားကြီးချက်ချင်းနှီးရဲသွားပြီးတောက်တဲ့ချက်ခပ်ပြင်းပြင်းခောက်လိုက်တယ်ခဏလေးစောင့်နေကြဟင်ငါအဲ့ခဏပြန်လာအောင်မယ်အဲ့လိုပြောပြီးဘာဂျီအိုအုတ်ကာသူ့အိမ်ကိုပြန်သွားတယ် ໃນໄວລອດນີ້ບາລາດຈະເລີຍຊື່ຊື່ຊື່ແນ່ປ່ຽນຫຍောက်လာແດ່ພີລະແທ້ກະຕິດສີຕະຄຸກາຍພ້ອມມາອະເມໂຣກະພະຍາສອງຊິມມາພະຍາກົງດົນຢູ່ຍໍປໄຍອີ່ຢູ່ຍໍຄັກຈຈຈຢູ່ຕິປົກກະຕິກູແລຊ້າຊ້າກະກແຄວພູອຶແດຍັດຍັດຕິອະນົາເຊັດໂຕລະແຍແດກະແຍພູຍັດຍັດຕິອ້າຍນັ້ນມາອຈັນກູພະຍາຄັນຊິຄໍພ້ອມມານະພູປໍລະວາຕິລົງພະຍາກັນດີຕູຕູມັນດາລູລູກ အကျန်ညိတ်ကြတော့တယ်တတိယဘီလာကလေးမဟုတ်ဟုတ်ကဲ့ရှင့်ကောက်ရောတည်ရလားတိတိပါတယ်အိမ်ကောင်းရဲကဘဘကြီးပါဟိုဟာဘာတူလဲအမိ့ကြိုင်ပါဟိုကလေးမရောမစီးဟုတ်ပြီသမီးရဲ့မျက်လုံးထဲမှာအခုကြောက်ကုန်ရသီလားမမြင်ရတော့ကြောက်နေသီလားနင်တွေရောကြောက်တယ်သမီးရဲ့ခုပြစ်နေတဲ့ရောကအလင်းပြောက်ချင်သလားကြောက်ချင်ပါတယ်ဘဘ ဒါဆိုရင်တော့ဟောကဗုဒ္ဓဖျားကိုအាយុပြုတ်လိုက်အကျယ်ကပြောင်ချင်းလုံလုံဖျားဆောင်ဘက်ကိုကြည့်ပြီးလက်တစ်ဖက်ရှေ့အាយុပြုတ်လိုက်တယ်လိုက်ဆိုပါသဘီးဗုဒ္ဓတရဏကိစ္စာဘိဗုဒ္ဓတရဏကိစ္စာဘိတမန်တရဏကိစ္စာဘိတမေတရဏကိစ္စာဘိတန်ကန်တရဏကိစ္စာဘိတန်ကန်တရဏကိစ္စာဘိအိုင်နာမဘာဇီဝ်အိုကကအကျယ်ရဲ့ညာဘက်လက်ကောက်ဘုံမှာလက်ဖက်ကြိုးအနီးတစ်ခုကိုခြీနှောက်ပြီးတော့ လဝချင်းရဲ့လိုစကားတခုဆိုလိုက်ပါတယ်။အဲ့လက်ဖွဲပုရိတ်ကြီးကယေဟံပုဂ္ဂိုလ်ကြီးတပါးချီးမြှင့်ခဲ့တဲ့ပုရိတ်ကြီးလက်ဖွဲတဲ့။အဲ့ဒါကိုသူမိကဒီအတိုင်းဆင်းထားလုံးဝမဖြုတ်နဲ့ဖြုတ်ချင်တယ်ရင်အပါလားဖြုတ်ပြီး ਵੇਂ ။အဲ့ဒီပုရိတ်ကျိုးလက်ဖွဲကိုဘသူမှလည်းမဖြုတ်စေတဲ့။ကျုတ်ရင်ဖြုတ်တဲ့လူအန္တရာယ်ရှိလိမ့်မယ်။ဒီပုရိတ်လက်ဖွဲကြီးကိုသမီးကိုလည်းမကွာရှိနေသည်တပြက်ဘယ်အစိမ့်တည်းရတစီဆုံးကဝေးမှနောက်ရက်ဖန်းစားလို့မရ။ အရာပက်တာသမီးစောစောကဖခင်စာတောင်းချောက်ကိုအချိန်အိုင်းအာတလို့ယွတ်စုကြားလာဟုတ်ကဲ့ပါပါကြီးဒီမှာအမေတို့ရဲ့အမေကဖြစ်ပြနေတာစံပြလုံးတော့ဘာဖြစ်နေလဲဆိုတော့နားမလည်နိုင်ဒါနဲ့မေးလိုက်တယ်ဒီမှာလောကီပညာရဲ့အနေနဲ့ပြောမယ်ဆိုရင်တော့အပြူဇာခံရတာဘူသွင်းတယ်လို့ပဲခေါ်တယ်ဘူသွင်းတယ်ဘယ်လိုလဲဘယ်လိုလဲဟင်ပညာတယ်ကသုံးစုံတယောက်ကိုချက်ရင် ຈ້າວ მომ ໂຮລຸຊິ મો ອີ નો 부퇴ပြုສາလိုက်တာအဲ့လို부퇴ခင်ရရင်ကြောက်လက်ဆရာမြင်မേအစားအစာရင်းမစားတော့အဲ့လိုကလည်းမရအောင်နောက်ဆိုယူထုတ်ပြောမှာအသက်ပါဆုံးရှုံးပါလေရောအိုးဖះยาဖះยาရစလာကြည်လားကြောက်စရာကောင်းလားကြည်လားကိုကြီးယတະດາဘသူပြုສາလင်ဟဲ့အဲ့တော့မတိချင်းပါနဲ့မင်းတို့တိถาဖို့ကကင်မရာလမ်းပေါ်မှာအထက်လန်းအောက်လန်းဆိုတာရှိတယ် အတ္တတမကမြည်မြဖြူစင်းတဲ့လမ်းစင်ကိုကြည့်ပြီးလူတတော်ဝါတည်းရဲ့အချိုးကိုရှေးရှုတယ်။အောက်လမ်းစင်ကိုတော့ကုလတ်တို့ကသူတို့ပညာဘလောက်စွန့်လင်းဆိုတာကိုအခုလိုစက်တက်လိရှိတယ်။သူတို့ချစ်ရင်လည်းလိပ်ပြာကိုလဲပြောင်းမနဲ့တင်တက်တလို့သူတို့မုန်းရင်လည်းလိပ်ပြာလဲပြောင်းမဒုက္ခပီးတက်တင်အခုကိစ္စကဘူးစင်းနဲ့လိုဝဲခွားမှာပေါ့ဘူးစင်းနဲ့အေးရောက်ကိပညာမှာဘူးသွင်းနဲ့ဘူးစင်းနဲ့ ကုပ်ပြန်တယ်လို့အများအပြားကပြောကြတာ哦အခုကြည့်ရတဲ့ပုံကတော့သူ့ကိုမုံလို့မဟုတ်တခြားသူကိုမူသွင်းရကနေယူရတဲ့သူကဖះတရားမြဲလို့မတိရောက်ပဲနဲ့ကန်တဲ့တဲ့သူကိုတွန်းနေတဲ့အချိန်မှာထိသွားတာကွယ်ဒီကိစ္စမရှိပါဒီကလေးမမဖြစ်စီအောင်ကောင်းတော်ပြောင်းမှာငါတိတိပြီးတဲ့အတိုင်းလိုက်နာမယ်ဒီကိစ္စငါကုတ်ပြီလို့ပြောက်တာကိုလည်းအဲ့ရတဲ့လျှောက်မပြောနဲ့ငါလည်းမပကြီးချင်းငါဖះတရားနဲ့အီအီစစ်စစ်နေချင်းတယ်သွားမယ် ဦးအောက်ကိုင်းကောင်းမှုကြောင့်အိမ်ဖော်မလေးမအကျန်းရဲ့ဝိတနာပြောက်ကင်းသွားတဲ့အတွက်အမေတို့တိတ်အိမ်သားလုံးဝမ်းသာမဆုံးပေါ့ကွယ်အကျန်းကလည်းအရင်ကလိုသင်းလေးတီအီအီနဲ့ပျော့ပျော့ရွှေရွှေအိမ်အလုပ်တွေလှုပ်ပြီးတော့အားလဲရင်အမေတို့နဲ့လက်စကားပြောတယ်ပြီးတော့တရဏဂုတ်ရွနဲ့မကျန်းကပျော်ရွှင်လာခဲ့တာပါဒီလိုနဲ့၁၄ရည်နှစ်အပိုင်နဲ့ညနေပိုင်းမှာခေါင်းရဲ့အိမ်ကကြီးတော်ကြီးတော်ဆိတ်ခင့်ဟင်းတစ်ပွက်ကနေရောက်ချလာပြန်ရောဟဲ့မစိုင်း ဟုတ်ကဲ့လားမလီရေတစ်ခါလို့ပြန်ပြမဖြစ်လာပြီဆိုဟုတ်တယ်မစိတ်ကြီးရဲ့အခုတော့ကောင်းသွားပါပြီဘသူကမလှုပ်ပြီလို့လဲတော့မသိဘူးဒီလိုပါမေးရပျောက်ချိန်တယ်လို့ပျောက်သွားတာပါအမေကဒါဂျီဦးအုပ်ကာမှာတားတဲ့အတိုင်းအမီမဖို့ကောင်းတယ်လို့ကြည့်ပြောလိုက်ပါတယ်ဟုတ်ရဲ့လားဟင်ကြည့်လို့ကြအောင်တော့ငါအဒီအကလေးတွေကိုမသိတော့ခေါ်လိုက်စွမ်မောင်ဟဲ့အ जाए ဂျက်ရေဟေးအကျန် အမေကယိုယိုတတမိနေတဲ့မှာပြီးမိဘူးဆောင်ထဲလဲလုံးနေတဲ့မအီကျဲကိုလမ်းခေါ်လိုက်တော့အီကျဲကအိုမဲပီပီနဲ့အိတ်ရှိကိုထွက်လာလိုက်ပါတယ်။ဒွန့်စိတ်ခေကအကျဲရဲ့မျက်တာကိုစုစုဆစိုက်ကြည့်နေပြီး"သမားရဲ့ညာလက်ပေါ်ကပရရဲ့လက်ဖွက်ကြီးအနီးကိုပြင်သွားပါလေ။""ကောင်းပါပြီလားကလေးမ။ဟုတ်ဟုတ်ကဲ့။နေပါဦးညာလက်ပေါ်က봐တော့။ဟိုဟိုဒီလက်ဖွက်ပရိတ်ကြည့်ပါပမဆင်ခင်" အကျံပြိုးတက်လို့အမေကဝင်ပြလိုက်တော့ဒေါ်စိန်ခင်ကအကျင်ရဲ့ညာလက်ကိုဆက်ကနဲ့လမ်းဆွဲလိုက်ပြီးတော့"အိုးဒါကဘာတူလို့ပြရလဲဟိုဟိုအ widetilde ျောက်ပါအမစိန်ခင်ဘာဖြစ်လို့လဲဟင်ငါကြီးတို့ကိုခင်လို့တော့အကျံတက်တိပီးတယ်ဟိုလူလာပီးဒီလူလာပီးပျိတ်တွေအိမ်မှာမထားနဲ့တလဲလုံးသားဒုက္ခရောက်ကုန်လိမ့်မယ်လို့ပြောထားရင်နဲ့စီစက်အခုကလေဘာကြီးလဲမဟုတ်ဘူးရှောက်ချီပီးထားပြပေးဖြုတ်ဖြုတ်ဖြုတ်ဟမ်ဟမ် မလောက်ပါနဲ့မာရင်ညီမစိဒေါ်စိန်ခင်ကမအကြံညင်းဆက်နေကြအမီတားပြည့်နေကြကနင်းတိုင်းဩဇာတေရောက်သူလူကြီးသူမဟဝနေမယမကဆွေးဖြောက်ယူလိုက်တယ်မအကြံရောအမီပါကြောက်ရွံ့စိုးရိမ်ပြောင်းမမျက်စိမျက်နှာပြည်နေကြတာပါဒီမှာညီတို့ဘာမှပူပီစိုးရိမ်လို့နေကြနဲ့ဒါကဘာတူမမသိပဲနဲ့အရန်ကိုရှောက်တုံးနေတာတော့နေကြရင်တော့ဒီတဲ့ကောင်းတဲ့ကိုခန့်အားပစ္စည်းတွေကို ชูตอไปมั้ยပြီးတော့ဘလို့မပြောင်းလဲပဲ ਨੇ ငိမ့်နေလို့နေတာပါဒီလိုနဲ့ပဲအာလပါတာလာပါစကားအတန်အကြပြောကြပြီးတော့ဒော့စိန်ခင်ဟာဖះษาရွတ်နေတဲ့အမီအခုစကြောက်ပြောနေတဲ့သူကိုတလက်မတ်အကြကိုတလက်စိတ်စိတ်စူးစူးနဲ့ဆိုက်ပြီးတော့မကြည့်နေတာမစိရှဲជីជីအားရဲ့အိမ်ပေါ်တက်ခဲ့ပါဘောင်းခဏလေးဟုတ်ကဲ့ဗိုင်းជីជីရေအဲဒီနောက်မှာလက်ဖက်ပြိုက်ဂျူကိုစောက်ໄကယူပြီးတော့မ အဲ့တည်းမှာဆော့ဆော့နေမကြီးနေတယ်လို့ဟန်ပြပြီးထွက်သွားပါရင်သူကလည်းထွက်သွားတော့မဲ့အကြံကအမေကိုဖဲ့ပြီးတော့ငိုပါလိမ့်ရောအမေကလည်းစိတ်မကောင်းမှဖြစ်ပါနဲ့သမီးရေစည်တနာနဲ့ပြောကြလှုပ်ကြကုညီကြတဲ့အောစာဆောက်ကြည့်ကြသေးတာပေါ့ရင်ဘက်ကြီးပြောတယ်လို့မျိုးပဲတဏှနာကုတ်ကအမေနဲ့ယူဖက်ပူစော်လေးရှိပါတယ်ရှင်အားလုံးကတော့တထိတ်ထိတ်နေပေါ့ညဘက်အဲ့တားအဲ့ရတာအကြံထားဖောက်အောင်မလား ဆိုရင်ဒီကြပြီမဲ့မိုးလင်းလာရောအကျံအပေါမမပစ်လို့အာလုံကဝန်းตาခင်းကြတာပါဒီလိုချိန်မှာပဲသူစံတဲ့ဖြစ်စဉ်တစ်ခုကိုသူအာလုံကကြားလိုက်ရပါလေရတခြားရောမဟုတ်កောင်းရင်အေကပပကြီးဦးအုပ်ကနေစင်းဤကြီးတော်တော်စိမ့်ကသုံးသွားပြီဆိုတဲ့တဲ့င်းမှာဒီတဲ့င်းကြားရပြီးတော့အာလုံကအံ့ဩသွားကြတယ်ညာဘက်ကဒီအေကပြတ်သွားတယ်အကောင်ကြီးဟိုဘက်ကောင်ကငင်းနေသုံးသွားပြီ အဲ့လိုလေလျှောက်မပြောတတ်ဘူးဒါနဲ့ပဲလာတဲ့တည်းမေးကြတဲ့သူတွေနဲ့တူမိသားစုကောင်းရင်အိမ်ကအပြေအလွှားရောက်သွားတော့အဲ့ရှိကဖျားပေါ်မှာជីတော်တော်စစိတ်ခင်ရဲ့အသက်ပင်တွေ့ရှိရတယ်လို့လဲပြောရပါမယ်ဘဲ့နေကကောင်းကြီးငင်ဆုံးသွားပါလေဒါနဲ့လာပြောမတဲ့တည်းမေးကြတဲ့သူတွေနဲ့တူတွဲမိသားစုကောင်းရင်အိမ်ကအပြေအလွှားရောက်လာတော့အဲ့ရှိကဖျားပေါ်မှာជីတော်တော်စိန့်ခင်ရဲ့အသက်မဲ့ခဏကိုကိုတွေ့လိုက်ရတော့တယ် ပြပေါ်ပါလဲအန်ထားတဲ့ပုံရတဲ့သွေးကွတီရောညိုညိုပြပြအဖက်တွေရောပြန့်ကျဲလို့အ내ကလည်းပုတ်ဟဟနေ啊ပဲ။ဘာဂျီဦးအောက်ကာကတော့စိတ်ပတိလဲမှာဆွဲပြီးလွတ်တဲ့ကိစ္စတွေကိုစီစဉ်ဖို့အတွက်ညွှန်ချလိုက်ပါတယ်။ဘာပြလို့လဲဆိုတော့ကိုကြီးရေမနီယာအကောင်ကြီးစွာဘယ်အချိန်ဆုံးသွားတာလဲ။စွစွားကလည်းသွေးတွေအန်ပြောမှာငါးပွားပြီးငါးမားပြီးစကားတွေပြောပြောမှာအသက်ထွက်သွားပါလေရော။ဒီလိုအချိန်မှပဲလူကြီးတချို့ကအလောက်ကို ချိုခန်းစီကိုဝဲယူလိုက်တော့အဲဒီပေါ်မှာပြည့်စည်တခုဘာဂျီအူအောက်ကာကတို့စိမ့်ခင်ရဲ့အဲ့ရဘပေါ်ကအနီရောင်ကျိုးလေးတွေကိုကောက်ယူလိုက်ပြီးတော့မှအတိတ်ပဲရှိတဲ့မျက်လုံးအစုံနဲ့တို့အမေရဲ့မျက်နှာကိုလမ်းပြောမှာကြည့်ပါလေ။မတ်တိုင်ဒီဒီလက်ဖက်ကြူဟာတို့အမေကလည်းဘာဂျီအူအောက်ကာရဲ့လက်ထက်ကအနီရောင်ပိရိတ်လက်ဖက်ကြူကိုကြည့်ပြောမှာအတန်းကြုံနဲ့အဲအဲ့ဒါအကြညာလက်ကလက်ဖက်ပိရိတ်ကြူပဲအကူမင်းညာကမမဆိုင်ခင်အဲ့ရောက်လာရင် တွေ them, ့တော့ပြ Holo ောင်းမအတင်းကိုအတ္တမှာဖြစ်ယူထားတာအင်းသိန်းကတော့သိန်းခံနေရတာပဲသူပြည့်နေဆိုတာအဲ့ဒါကိုခေါ်နေတာပေါ့မစိခင်မစိခင်ငရေမကြပါစေနဲ့လို့ငါဆုတောင်းလိုက်ပါတယ်မစိခင်ရေးဗဂျီဝဥက္ကာကမေရုမီသားစုကိုပြောတလို့လို့နေသူဟာသူရေရွတ်တလို့ရုပ်ရည်နဲ့ဥက္ကာကိုဝယ်ပန်းတဲ့နေနဲ့ခိုင်းရင်းလိုက်ပါတယ်ဒီအချိန်မှာအမေမတ္တရပြင်ချလိုက်ရတဲ့စကားက ပဒိယောအောက်ကအမေကအိမ်မှာပြောတဲ့အတံပဲဒီလက်ဖွဲပျိတ်ကျိုးကိုဖြုတ်တဲ့ချိန်တည်းနော်အဘာလာဖြုတ်ပြီးမြဲအဲ့ဒီလက်ဖွဲပျိတ်ကြီးကိုဘယ်သူမှမဖြုတ်စီနဲ့ဖြုတ်ရင်ဖြုတ်တဲ့လူအန်ရရရှိမယ်ပြီးတော့ဒါနောက်ဆုံးစကားပဲအေးလော့ကီပညာမှာဘူးသွင်းနေဘူးစင်နေဘူးပြဲနေလို့အမျိုးမျိုးလာကြားပူတာအခုကြင်ရတဲ့ပုံကတော့သူတို့မုန်းလို့မဟုတ်ဘူးတခြားသူတွေ ਨੇ တုံသွင်းဆင်အယွယ်ကနေဖခင်တရားမြဲနေလို့မထီရောက်ပဲကနေနေသူကို သွန်းဆင်ထိမှန်သွားခဲ့တဲ့ပုံကို봐တွေ့ရတယ်။ဒီကိစ္စကတော့မရှိပါဒီကလေးဘာမှဖြစ်စရာတေချာကောင်းမွန်စွာငါတတိပေးထားပါရယ်အတိုင်းသားလိုက်နာကြပါရယ်ဖယားဖယားအကြီးကြီးမစိ့ခေကိုရိုင်းရမအမေတို့မိသားစုစက်ပြေမှမတွေ့ရတော့ဘပကြီးအူအုပ်ကနဲ့စွတောင်းစကားတန်ကိုအထက်ထက်ပြင်ချပြီးယနေ့အချိန်ထိစဉ်းစားနေကြသေးပဲဖြစ်ပါရယ်အဲ့တော့ကြရှိသူပြည့်တဲ့များ ဘုရားပါတော်ဝင်တိုင်းတရဏကုံမြဲကြပါစေဇက်ကြောင့်ပြောနေသူအမေကြီးနဲ့တွေ့ဆုံ meeting လုပ်ရတဲ့သူစည်ရင်းတဲ့ကနေတည်းစအချိန်မရွေအဆက်အသွယ် meeting နိုင်ပါရဲ့ရှင်ပရိသတ်များရှင်ဝိတုက္ခာတော့တက်တော့လေးပါပဲရှင်ကုတင်ဆက်ပြီးသွားတဲ့ဝိတုကိုကြိုက်နေတဲ့ရင် channel လေးကို subscribe လေးနဲ့ဘေးနား notification လို့နှိပ်တော့ပုံမမေ့ပါနဲ့နော်အဆုံးထိလိုက်ပါကြောက်မှာနားဆင်ပေးအတွက်ကျေးဇူးအများကြီးတင်ပါရှင်